chào là chào đó mô bì lê gu tại gì sa đất thiên nó sa bì sa nè dê ô cơ rạm nha sa nè dê phô vệ nha sa nè dê phô phụ nha thích chá thá đô ế lê rô nha nè nhau nè gà chá mì yá phá nha yá dù yá gà mẹ á lô cú y chá mà chê sĩ chán là chê nè chê dùng chá phá dê lô sú mù ngọc tàu yên nó không sắp đặt ở bà đấy cho nó đi mìu và bí lụ khẽ khẽ là sổ đó tại sao đúng không ạ tôi dùng lấy cái khu dọc ấy đúng không ạ cho nó bà cố tay mìu lấy cái mìu mà có khó rồi ấy cái khó rồi cả bà cho nó ấy xe chín này ấy lên lên là sổ chí cái tám nhiều ấy liệu ấy là có khó rồi khá chá rồi cho nó nấu sống mà nghỉ ạ પરમાદું જોતામી હોરે વીરો સ્યા છીને હોરે સ્યા લેરેના સચે હોરે નસોમાં જનવા હોવા એલો હોરે કામાં ઉના લોવે સીઝન એ તુરો આ મ્યારે ઓ દીમા સીઝન તઈમ મ્યાઉ એરો નો સીઝન મ્યારે તુરો કારા ખોંગા રીઓ તીરા મોટા રીઓ સુબેલા રીઓ ઉમા સા લઈ દે કા સા ઈ સ્યા હા 9 નાઈ ગ્વે જો ઉમા સિમો દે เซมอเดอร์ละกาจรเลี้ยวโหเรกาจรจับพี่เดียวโหตาละกามาจรโหပြောเรอเลเลยောက်ก็70นาทีเลยเพิ่นมียะดิโลโทรได้ปะเยตะกูจรไม่ติอยู่เพิ่นเอ้อมาเปไอ้เดียวมาละกูโหลเวจรเตชาอะไรยะกูเตชามามิเดดีเซมา70เนี่ยญาดีเซมา70เนี่ยญาโหตัวละ ဒီစင်မှာ14နှစ်မနဲ့ရောက်တဲ့အချိန်ဆက်လေးရောက်တဲ့အချိန်ကျွန်တော်မဟုတ်ရသေးဘူးစင်ပေါ်မှာပဲရှိသေးတယ်ဟောမယ်လဲကြီးလိုက်တော့လှမ်းလက်ပြီးတော့မီးကိုကြော်ကြီးလိုက်တဲ့အခါကျတော့လူရှိအောင်ပဲကြံတော့အဲ့ဒါနဲ့ဟိုကလည်းဟောရမယ်ဆိုတဲ့အခါကျတော့ရှိရောက်ကလည်းသူတို့အနေနဲ့အဲ့ညာတအားချမ်းလားတအားချမ်းတော့ပလတ်စတစ်ခုံပေါ်မှာဂျူးလေးလေးထောင်ပြီးတော့ ดูเลยป่วยไปแล้วสะสะตกไปหน้าท้องเลยจ้ะหน้าท้องน่ะไอ้ไก่ตัวเราไม่ติดอยู่จนเรามีโทษเราดูไอ้ไก่นี่ล่ะหน้าท้องนี่เราไม่ติดอยู่คลั่นๆกว่าจี้ไล่แต่คราวเราชื่อออกหลอกด้วยเอ้อนั้นเนี่ยจนเราเลยกูแลไข่ไก่ตัวของช้านเลยมะขันไก่เนาะล่ะเนี่ยนายว่าเราพอไปจนเราอ่ะสิ้นไล่ตาว่ะตะเกลุตาไอ้ชื่อออกไม่ใช่จนเราทุกข์บะทุกข์หัวมาไม่ติด เอ้อนั่นแหละจนเราตรุเจตุตินน่ะบ่เจตุตินน่ะถ้าจะเราสินบ่สินบ่สินบ่ได้ขาจะพี่แล้วตรุอ่าเค้าไม่รู้ป่ะจนเราฮ้อပြောได้ปีแจ่ฉิงอฉิบ่อีกันส่องไล่มีหน้าส่องไปได้ด้วยเจตุอมายี้ติมาเลยหลุပြောတော့อ่าย่าบ่ได้เสียเลยอ่ะเด้ไม่รู้ว่าอู้เด้ถ้าจนเราต่างไม่อ่ะเด้ฮ่าบ่ไม่รู้เลยบ่ขอบุเลยเด้เสียเลยฮ้อไปมาจนเราคงเต็งอ่ะมาเด้คงเต็งบ่ส่องนี่ล่ะ အဲ့တော့အဲ့မီးထိုးတာရယ်ခုံသိမ်းမှုစောင့်တဲ့လူလားဟိုဟာလားမသိဘူးဖြစ်နေပါသေးတယ်နော်အဲ့တော့ဒီညောင်းတက်ကမှာကျွန်တော်ဟောရမယ်ဆိုတော့အရန်လဲကျွန်တော်ဝင်းတာပါတယ်ဂုံလဲဂုံယူပါတယ်ဘာဖြစ်လို့လဲဆိုတော့ညောင်းတက်ကကျွန်တော်ရဲ့ဒီဆက်ရဘဝဒရေတီရဲ့အကြောင်းပါပဲလွန်ခဲ့တဲ့1980လောက်ကဆရာယုံမြင့်ကြီးလက်ထက်မှာကျွန်တော်ကဒီမှာ ပြတ်တော့တန်းပြလာဆင်းရတယ်ဒီမှာတနည်းကိုကျွန်တော်ငလလာဆင်းရတယ်အဲ့တစ်ပေါင်း30လောက်ရှိပါတယ်အဲ့တော့ကျွန်တော်ဖေရတရားတစ်တော်ပြိုးရင်ဆိုတော့ဒီเจ้าကစပြီးတော့ကြီးဆောင်နေသေးကာလဖြစ်တဲ့အတွက်အဖေတရားကျွန်တော်ပြိုးပြီနေတောင်းပြီးတော့ဒီမှာလာပြီးတော့ကျွန်တော်ကိုယ်တိုင်တပည့်တွေနဲ့စိုက်ခဲ့တာချီယူပင်နေခပီးပင်နေအခုတော့မရောက်ကုန်လဲမသိဘူးနော်ပါသွားပြီသူလည်း နောက်တစ်ခါဒီမှာမြင်နေတဲ့ဆိုအစာဦးတွေစောက်တော့ကျွန်တော်ညောင်းတကချောင်းအောင်သေးတွေတပည့်တွေနဲ့ကျွန်တော်တို့တည်ပြီးတော့ထုတ်ခဲ့ရတာပါဒါကြောင့်ဒီချောင်းလေးကကျွန်တော်ရဲ့ချောင်းဆရာသရေတီတဲ့ချောင်းဖြစ်ပါမစိမ့်ပါဘူးနောက်တစ်ခုကဒီမှာကျွန်တော်မိတ်ဆွေတွေနဲ့ပြန်တွေ့တယ်ဆရာဦးသိန်းလွင်လို့ဆရာဦးလွင်ဦးဆရာဦးလွင်အေးတို့ဆရာဦးတိတ်ဝမ်းတို့ဝင်းတာလေကြီးနူးတယ်ဆရာဦးမ
တော့အဲ့ဒီနှစ်လအတွင်းမှာကျွန်တော်ဒီမှာဒီနိုင်ငံကစားဆောင်နေစ
စာကြီးတိုက်ပြီးဒီမှာလုတ်သွားလိုက်သေးတယ်အဲ့တော့ဒီမြောင်းတကာမှာပြန်ဟောရမယ်ဆိုတော့ကျွန်တော်အယံဝင်းတာနောက်ကဂုံယူတဲ့ဘာလို့ဂုံယူလဲဆိုတော့ကျွန်တော်ဒီဘက်နယ်ပါဥက္ကံဆိုတော့ကျွန်တော်မွေးရကဥက္ကံဥက္ကံမှာကျွန်တော်ကောင်းသားစာကြီးတိုက်ထောင်ပြီးတော့လွန်ခဲ့တဲ့10နှစ်လောက်ကကောင်းသားစာကြီးတိုက်ထောင်ပြီးတော့အခုလိုစာပေဟောပြောဝဲနှစ်ဆင်လောက်တာ10နှစ်လောက်ရှိပြီကျွန်တော်ဥက္ကံအဲ့တော့ကျွန်တော်နယ်ဖြစ်တဲ့အတွက်ဥက္ကံမှာလည်းဖြစ်သေးခြင်းနဲ့တိုက်ကြီးမှာလည်းဖြစ်သေးခြင်းနဲ့မော်ဝီမှာလည်းဖြစ်သေးခြင်းနဲ့ဒီလိုမြောင်းတကာမှာလည်းဖြစ်သေးနေတဲ့တိုက်ကြီးကုန်းမှာလည်းဖြစ်သေးခြင်းဒီနယ်ကြောကတကာလေစာပေဟောပြောဝဲဖြစ်ရင်ဘလောက်ကောင်းမလဲအခုတော့ဒီမြောင်းတကာရွာလေးကတချို့မျိုးတွေမလုံနိုင်တာတော့မှဒီမြောင်းတကာရွာလုံနိုင်နေဆိုတော့တကယ်ကုန်းယူတဲ့ပြီးတော့ကျွန်တော်หนีခဲ့တဲ့အကြောင်းလေးကျွန်တော်စာသင်ခဲ့တဲ့အကြောင်းလေးကဧရိယာလောက်တယ်ဆိုတဲ့အတွက်ပို့ပြီးတော့လဲဝင်းလာကြလို့လေနောက်တစ်ခုကဒီမှာထူးထူးခြားခြားတွေ့လိုက်တာလူငယ်တွေဥဆောင်ပြီးလောက်တာအခုနဆရာဆိုလို့ရှိရင်ဒါမြန်မာသားဆရာလို့ဆိုတဲ့အတိုင်းပဲစကားပြောလဲအင်မတန်ကောင်းတယ်သူပုံသူပတ်စာလေးနဲ့သူပြောချင်တာလေးတိတိကျကျပြောသွားတဲ့အတွက်အော်မြောင်းတကာဒီလိုပုံကိုယ်တွေလည်းရှိတာပဲစာတပ်ပေတာပုံကိုယ်တွေရရောက်ကိုစိတ်ဝင်စားတဲ့ပုံကိုယ်တွေရှိတယ်ဆိုတော့ကျင်းနူးဝန်တာရင်ဖြစ်ရနောက်ကတွေ့လိုက်ကလူငယ်တွေတက်တက်ကြွကြွလုံနေတာပြောတော့အယံဝန်တာပဲကျွန်တော်ဥက္ကံမှာလူငယ်တွေကမများမနဲ့လူကြီးတွေကလုံတယ်အသက်60ကျော်အဖိုးကြီးပေါ့နော်သူတို့ကဥဆောင်ပြီးတော့လုတ်ကင်နေကြဒီမှာလူငယ်တွေကလုတ်တာတွေ့တဲ့အတွက်အယံဝန်တာဒီအစင်လာကိုထိမ့်ပြီးတော့နောက်နေ့နောက်နေ့မှာလည်းဆက်လက်ပြီးတော့ညီညီညွတ်ညွတ်နဲ့ပေါ့နော်ဆက်လက်လုတ်ကင်ကြပါဒီလိုပွဲမျိုးမဖြစ်မနေလုံးကြပါဆိုပြီးတော့လေကျွန်တော်ဒီငယ်သားတယောက်အနေနဲ့အကြံပေးတိုက်တွန်းနေတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်ကဒီလိုဘာဖြစ်လို့ပြောရလဲဆိုတော့ကျွန်တော်ပြောမဲ့ခေါင်းစဉ်ကစာဖတ်ပါတွေးပါဆိုတဲ့ခေါင်းစဉ်နဲ့ပြောမှာ။ဘာဖြစ်လို့စာဖတ်ခိုင်းရလဲဆိုတော့စာဖတ်မှဖြစ်မှာမလို့စာဖတ်ခိုင်းတာ။ဘာဖြစ်လို့စာဖတ်မှဖြစ်ရမလဲလို့ဆိုတဲ့အခါကျတော့စာမဖတ်ရင်ဘာမှမသိဘူး။ကျွန်တော်ရွာလေးကိုရောက်တဲ့အခါမှာရွာလေးတော်တော်များများမှာစာမဖတ်ကြစာအုပ်မရှိဘူးသူတို့မှမရှိခြင်းတွေမသိခြင်းတွေနဲ့အသက်ရှင်နေရအဲ့တော့မရှိတာကိစ္စမရှိမသိတာဒုက္ခရောက်အဲ့တော့တခါတလေမသိခြင်းဟာကိုယ့်အသက်ကိုလည်းအန္တရာယ်ပေးနိုင်တယ်ကိုယ့်ဘဝကိုလည်းဆုံးရှုံးနေနိုင်တယ်ဒါကြောင့်စာဖတ်ဖို့လိုတယ်ဆိုတာကျွန်တော်ကငယ်ငယ်လျှောက်ပြောတယ်ဟာအဲ့တော့ပြောလိုက်မယ်စာမဖတ်တော့ဘာဖြစ်လဲစာမဖတ်ပဲအသက်ရှင်နေတဲ့လူတွေအများကြီးပဲစာမဖတ်ပဲအောင်မြင်တဲ့လူတွေအများကြီးပဲစာမဖတ်ပဲသတိပြည့်တဲ့လူတွေအများကြီးပဲစာမဖတ်တော့ဘာဖြစ်လဲဘာမှတော့မဖြစ်ဘူးဒါပေမဲ့စာဖတ်တဲ့လူတော့အသိဉာဏ်မရှိဘူးစာဖတ်တဲ့လူတော့ရင့်ကျက်မှုမရှိဘူးဒါကြောင့်သူဟာအသံချမ်းသာရင်ချမ်းသာမယ်သူ့ကိုယ်သူချမ်းသာအောင်ဘယ်လိုနေရမယ်ဆိုတော့သူသိချင်ပါသည်သူကပတ်စံချမ်းသာရင်ချမ်းသာမယ်သူ့ကိုယ်သူပျော်ရွှင်အောင်ဘယ်လိုနေရမလဲဆိုတာသူသိချင်ပါသေးသူကပတ်စံချမ်းသာရင်ချမ်းသာမယ်သူ့ကိုယ်သူတန်ဖိုးရှိအောင်ဘယ်လိုနေရမလဲဆိုတာသူသိချင်ပါသေးစာဖတ်တော့မှအဲ့ဒါတွေကသိတာအဲ့တော့စာဖတ်ခြင်းမပတ်ခြင်းကပြဿနာရှိလားဆိုတော့ရှိတယ်စာဖတ်တဲ့မျိုးအသိဉာဏ်ရှိတဲ့မျိုးတစ်မျိုးဟာစာမဖတ်တဲ့အသိဉာဏ်နဲ့တဲ့မျိုးတဲ့ပို့ပြီးတော့ဖွံ့ဖြိုးတိုးတဲ့စာဖတ်ပြီးတော့အသိဉာဏ်များတဲ့စာဖတ်များတဲ့ယွာဟာမဖတ်တဲ့ယွာတဲ့ပို့ပြီးတော့ဖွံ့ဖြိုးတိုးတဲ့မိသားစုထဲမှာလည်းစာဖတ်တဲ့မိသားစုဟာစာမဖတ်တဲ့မိသားစုတဲ့တားတယ်အဲ့တော့စာဖတ်ဖို့လိုတယ်အဲ့တော့နိုင်ငံတကာနိုင်ငံမှာစာဖတ်နည်းပြီဆိုရင်အဲ့နိုင်ငံကအသိဉာဏ်အတွေးကိုညံ့သွားတာပဲအဲ့လိုအသိဉာဏ်အတွေးကိုညံ့သွားရင်စာဖတ်တဲ့နိုင်ငံကြီးကိုယ့်တဲ့အသိဉာဏ်ကျော်တဲ့နိုင်ငံကိုယ်ကျော်တက်သွားမှာကိုယ်လာပြီးတော့ပြွန်မှုမယ်အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်စင်ကာပူမှာတခါတော့အလုပ်သွားလုပ်တယ်အလုပ်သွားလုပ်တော့ဥရောပသားပြောင်းနဲ့ကျွန်တော်တွေ့ခဲ့တွေ့တဲ့အခါကျတော့ဥရောပသားနဲ့ကျွန်တော်လည်းစကားပြောကြရင်လည်းအဲ့ကောင်ကဘာပြောလို့တော့မင်းတို့အရှိတအအရှအကောင်နေတဲ့တို့ဥရောပကိုဘယ်တော့မှမမြင်ဘူးတဲ့ပြောဘာဖြစ်လို့ရောလို့ဟာမင်းတို့ရှိတော့အာရကောင်တွေစာမမဖတ်တာတော့ဟာမင်းကဘာလို့ပြောရတာလဲဟာမင်းတို့ရှိတော့အာရမှာတဲ့စာအုပ်တော့ရရင်ကောင်းကနောင်းအောင်ရိုက်တာကွာတို့ဥရောပမှာစာအုပ်တော့ရရင်
单个人也大的那单个单的傻逼臭大瓜的而我没有现在阿夏三个发福的就五六道没有违背的而我怎么还没有来吧那如果没有来吧他老爷爷的了就按欧了嘛是不是怎么如果没有来吧他老大怕来说如果也拿着超单游戏他老爷爷的天来烧哦拿呀呀呀အဲ့တော့နည်းနည်းလေးဟန်ကြပန်ကြဖြစ်မယ်ဆိုရင်တစ်ထောင်ရိုက်တယ်။နည်းနည်းငမယ်ကြည့်လို့ရောင်းရမယ်ထင်လို့ရှိရင်နှစ်ထောင်။ဒီတက်ပို့ဆိုရင်3000။အဲအဲ့ဒီ3000လောက်ဆိုရင်အဲ့ဒါဘက်ဆယ်လာဖြစ်ပြီကိုပါပြီမှာ။ဘယ်တော့ဝင်နေဖို့ကောင်းလဲ။လူဦးရေ56တန်းကျော်မှာ3000လောက်နဲ့ကျွန်တော်တို့အဲ့တော့အခုတော့ဒီမှာကြီးပါဒီမှာစာဖတ်ဖို့စာကြည့်လိုက်ပြီးဖွင့်ပြီးတော့ဓာတ်လုံတော်နေတာဝင်းတာစရာအဲ့ဒီမှာသူတို့နိုင်ငံမှာဘလောက်တော်မှာဒီစာဖတ်တဲ့အပေါ်မှာဟိုပေါ့ crazy ဖြစ်တယ်လဲပေါ့နော် Harry Potter စာအုပ်ကလေးကြားဘူးမှထင်တယ်နော်ဆုံးလို့လို့ဘာလို့လို့စာအုပ်ကလေးဘာမှတော့ဟိုအတွေးပေါ့ဘာမှပေးတာမဟုတ်ဘူးအပြော်ပါပဲအဲ့ဒီဆုံးလို့လို့ဘာလို့လို့ Harry Potter စာအုပ်ကလေးထုတ်မယ်ဆိုလို့ရှိရင်စာရေးဆရာကလက်မှတ်ထိုးပေးမယ်အဲ့ဒါသူကနှစ်ပြင်ရောင်းမယ်ဆိုရင်ဒီနေ့ညနေညစနေနာရစပြီးတော့ရောင်းတယ်အဲ့ဒါစာရေးတရားစာအုပ်တိုက်မှာလာပြီးလက်မှတ်ထိုးပေးအဲ့ဒီစာအုပ်ကိုစာရေးတရားလက်မှတ်နဲ့ဥဥပြပြလိုချင်ပြီးဖတ်ချင်တဲ့အတွက်ညနေ9နာရီလောက်ကလာပြီးတော့တန်းစီတယ်အဲ့ဒီတန်းစီတဲ့လူကြီးက9မိုင်လောက်ရှိတယ်အဲ့ဒီ9မိုင်လောက်ရှိတဲ့အတွက်အဲ့ဒီပြည်နယ်အုပ်ချုပ်ရေးမြို့တော်ဝင်ရနေပြီးတော့အရေးပေါ်သူနာပြုကာနစင်လုတ်ပေးရအရေးပေါ်အချုပ်ကာနစင်လုတ်ပေးရအရေးပေါ်အိမ်သာဆယ်လုံးလာစောက်ပေးရအဲ့ဒီစာအုပ်ကလေးတအုပ်ထုတ်မိတာနဲ့နော်ဘလောက်လူတွေကဒီစာအုပ်ပေါ်မှာ crazy ဖြစ်လဲဘလောက်ယူသွန်းတယ်လဲဆိုတာကျွန်တော်တို့ဒီမှာသူ့အတူအချီတော်ပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်အချိန်တန်ကြစာအုပ်ဆိုင်ရောက်ရင်ဖတ်လိုက်မှာပဲငါ့စီငါ့လက်ထဲမရောက်တော့မဖတ်ဖြစ်ဘူးဒီလက်ထဲရောက်တော့ဖတ်လိုက်မှာပဲဆိုတော့သူတို့ရဲ့ယူသွမှုနဲ့ကျွန်တော်တို့ရဲ့အနေအထားနဲ့အရန်ကွာအဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကသူပြောသလိုပဲဥရောပကိုကျွန်တော်တို့ကခုနပြောသလိုလိုက်လို့မမီဘူးဆိုတော့သူတို့ရဲ့နီးပညာကိုလည်းကျွန်တော်တို့လိုက်လို့မမီဘူးသူတို့ရဲ့အတွေးအခေါ်ယူဆကိုလည်းလိုက်လို့မမီဘူးဘာဖြစ်လို့ဆိုတော့သူတို့ကအများကြီးဖတ်ပြီးတော့အများကြီးဖတ်ရုံနဲ့မကဘူးသူတို့ကလေ့လာရေးခရီးတွေအရန်ထွက်တယ်ကျွန်တော်ပြီးခဲ့တဲ့မေကဟိုဗီယက်နမ်နဲ့ကမ္ဘောဒီးယားကိုသွားလေအဲ့လိုလေတော့ကမ္ဘောဒီးယားမှာကျွန်တော်ကတိုးနဲ့သွားတဲ့ခါကျတော့တင်မောရေလေကတင်မောကြီးမှာညစာစားတယ်အဲ့လိုညစာစားတော့ကျွန်တော်အင်္ဂလိပ်တယောက်ကအင်္ဂလိပ်မှာနှစ်ယောက်ပေါ့နော်အဖြူကောင်3កောင်နဲ့ကျွန်တော်တွေ့အဖြူကောင်3កောင်နဲ့တွေ့တဲ့ခါကျတော့အဲ့ဒီအဖြူကောင်3កောင်ကကျွန်တော်နဲ့အတူတူပေါ့နော်ဒီတင်မောကြီးပေါ်မှာညစာစားစားတဲ့ခါကျတော့အဲ့ကောင်ကတယောက်နဲ့တယောက်စကားပြောရင်းနှီးသွားတဲ့ခါကျတော့ဒီကောင်ကဘယ်ကလာလဲဆိုဂျပန်နိုင်ငံကလာဂျပန်နိုင်ငံကလာတဲ့ခါကျတော့အဲ့ဒီဂျပန်နိုင်ငံမှာသူတို့ဘာလုပ်လဲဆိုတော့အင်္ဂလိပ်ဆရာလုပ်တာအဲ့ဒီမှာသူတို့ရတဲ့လက်ကလေးကိုသူတို့ကစုပြီးတော့လာပြီးတော့ဖြီးထွက်တာပြန်သွားရင်လည်းငါတို့ပတ်သက်တရားမှမရှိတော့ဘူးလေငါတို့အကုန်သုံးတာလေပြီးရင်လည်းမင်းတို့ဘယ်သွားအောင်လဲဆိုတော့ငါတို့နောက်နှစ်ကျရင်လည်းအင်ဒိုနီးရှားသွားမယ်လေဟာမင်းငါတို့ဘုံမှာပြီးလာပါလားလေဘာမာပြီးတော့လော်လော့ဆယ်ဆယ်ငါတို့မလာဖြစ်သေးဘူးကွာ။အဲမင်းဘာဖြစ်လို့လို့တို့ဘာမာပြရလဲ။မဟုတ်သေးဘူးကွာတဲ့။ငါတို့ဟိုတဲ့ငါတို့ရဲ့မိဘတွေကလည်းမသွားနိုင်အောင်လို့တားထားတယ်တဲ့။ဟာမင်းဘာဖြစ်လို့လို့။အာဒီကောင်ကြီးကြားတဲ့သတင်းတွေကဟောတက်ကြရပြီးကြားထားတော့ကျွန်တော်တို့စီကိုမလာရဲဘူး။နော်။အဲ့တော့မဟုတ်ဘူးမင်းတို့လာလဲပါလို့တို့မြန်မာနိုင်ငံဒီလောက်ကြည့်တရားရှုတရားအများကြီးပဲလို့စပါတဲ့ရှုကင်းနေနေရတယ်မင်းဒီတဲ့အများကြီးတာတယ်လို့ဆိုတော့အေးကွာတဲ့ဒီတစ်ချိန်ကြုံရင်တော့လာအောင်မယ်တဲ့ငါတို့တော့အခုတော့ပတ်စံကုန်သွားပြီအဲ့ဒီကောင်ကရတဲ့ပတ်စံအောင်မလုပ်လဲဆိုတော့ဒီခရီးသွားပြီးတော့လေ့လာတာကျွန်တော်တို့ကပတ်စံစုပြီးတော့မလုပ်မလဲကားဝယ်မယ်တက်ဝယ်မယ်လူမယ်တန်းမယ်ဘုန်းကြီးကျောင်းစောင့်မယ်ဘာညာစသဖြင့်ပေါ့နော်ကျွန်တော်တို့စိတ်ကူကအဲ့လိုစိတ်ကူတယ်သူတို့စိတ်ကူကမဟုတ်ဘူးအတွေ့အခေါ်အသိပညာများများရလေလူဘဝနေပြောတယ်ဆိုပြီးတော့သူတို့ကခီးထွက်
ဒါကြောင့်မလို့သူတို့ကစာဖတ်တဲ့ခီးထွက်တယ်ကျွန်တော်တို့ကစာမဖတ်ဘူးအိမ်မှာပဲနေတယ်အဲ့ဒါသူတို့နဲ့ကျွန်တော်တို့နဲ့ကတော်တော်လေးဟွာချလာအဲ့တော့ဒီနေရာမှာစာပတ်ချင်းရဲ့အကျိုးကျေးဇူးလေးတစ်ခုကိုကျွန်တော်ကြုံလုံးလေးတစ်ခုပြောပြပါတကယ်လို့ကအမေရိကန်နိုင်ငံမှာကပ်လီမာကြီးတယောက်ရှိတယ်အဲ့ဒီကပ်လီမာကြီးတယောက်ရဲ့ကကလေးနှစ်ယောက်ရှိတယ်တားနှစ်ယောက်ရှိတယ်အဲ့တားနှစ်ယောက်ကဘလူးနဲ့မွေးမှန်းမသိဘူးဒါသူတို့ကပြဿနာမရှိဘူးမွေးပြီးကျွေးလိုက်တာပဲသို့တော်လည်းအဖေအုပ်သိမှုလည်းမရှိအမေရံလည်းအိမ်ပေါ်လို့ရတယ်သူကအိမ်သုံးအိမ်မှာသူကအိမ်ပေါ်လိုက်လို့ရတယ်အဲ့ဒီကလေးနှစ်ယောက်ကိုသူကဘာမလုပ်ဘူးလက်ကြည့်ဖို့အချိန်မရှိဘူးအဲ့ကလေးကလမ်းပေါ်မှာပဲအဲ့ဒါသွားလိုက်သွားလိုက်စားလိုက်နေနေတာပဲစားလဲကောင်းကြီးဟုတ်ပြီပါတီမဖောက်မူလာရန်ဆင်ရောက်နေပြီအဲ့တော့အမေကတနေ့ကျတော့သူကအိမ်တဲ့အိမ်ကိုသွားသူအလုံးလုံးတဲ့အိမ်ပေါ့နော်အဲ့ဒီအိမ်ကိုသွားလိုက်တဲ့ခါမှာအဲ့ဒီအိမ်မှာနိုင်ရမှာဟောစောက်တွေအများကြီးပဲနိုင်ရတစ်ခုလုံးပြည့်နေတာပဲဘီလိုကြီးလေးနဲ့သူစဉ်းစားတယ်ဒီအိမ်ရမ်းချမ်းသာတာပဲတိုက်တယ်ရောကားရောတခါလဲစိန်ကံပစ္စည်းတွေအများကြီးပဲရမ်းချမ်းသာတာပဲနိုင်ရမှာလဲတခါလဲစောက်တွေအများကြီးပဲမဟုတ်ဘူးစင်းရလိုက်တာဖတ်ပြစာအုပ်တော့မှမရှိဘူးနောက်တဲ့အိမ်သွားပြန်အောင်သူနောက်အလုံးလုံးတဲ့အိမ်တဲ့အိမ်သွားတဲ့ခါအဲ့ဒီအိမ်ကနိုင်ရမှာတခါလဲစာအုပ်စင်ကြီးမှာမှဖြေကားနဲ့တက်ယူွားဟာအဲ့ဒီအိမ်ကလဲချမ်းသာလိုက်တာစာအုပ်တွေမှာအများကြီးပဲဖြေကားနဲ့တော့တက်ယူရတယ်ငါမှတော့စင်းရလိုက်တာအိမ်မှာဖတ်ပြတော့မှမရှိဘူးနောက်တဲ့အိမ်သွားပြန်အိမ်ကအဲ့အခန်းတစ်ခန်းလုံးမှာတခါလဲပတ်ပိုက်တွေမှာတခါလဲဗီဒီယိုနဲ့စာအုပ်စင်နဲ့စာဖတ်ကမ်းလုပ်ထားတယ်ကွန်ပျူတာနဲ့ဒီစာရေးဖို့စာဖတ်ဖို့အစင်းသိလုပ်တာသူ့အိမ်ပြန်ကြည့်တော့စာတအုံးမှမရှိဘူးငါ့ရင်စင်းရဲလိုက်တာဖတ်ကြရစာအုပ်တအုံးမှမရှိဘူးသူ့အိမ်ချမ်းသာလိုက်တာစာအုပ်တွေအများကြီးပဲအဲ့မှာသူတွေးလိုက်တာဟာစင်းရဲခြင်းချမ်းသာခြင်းဟာစာအုပ်တွေနဲ့ဆိုင်သလားဟာဆိုင်တယ်ချမ်းသာတဲ့လူတွေရဲ့အိမ်မှာကြည့်လို့ရှိရင်စာအုပ်တွေဖတ်ကြရရှိကိုရှိတယ်အငယ်ဆုံးတော့50အုပ်ကတော့ရှိကိုရှိနေစင်းရတဲ့သူတွေအိမ်ကိုသွားကြည့်လိုက်တအုပ်တော်မှမရှိဘူးအဲ့တော့ချမ်းသာစင်းရခြင်းဟာစာအုပ်နဲ့ပတ်သက်ရမယ်လို့သူကယုံကြည်သွားပြီးတော့သူကလေးညောင်ကိုဒါတို့တဲ့အမေကိုချစ်လားတဲ့ချစ်တယ်တဲ့အမေခိုင်းတာလုံးမလားလုံးမယ်တဲ့ကဲလာလိုက်ခဲ့ဆိုတော့အမေကဘယ်ပေါ်သွားလဲဆိုတော့သူတို့မြို့နယ်စာကြည့်တဲ့ကိုခေါ်သွားတယ်သူတို့ကမြို့နယ်တိုင်းမှာစာကြည့်တဲ့ရှိတယ်အဲ့ဒီစာကြည့်တဲ့က30စာကြည့်တဲ့အဲ့ဒီစာကြည့်တိုင်းမှာစာကြည့်တိုင်းမူရင်၃ယောက်လောက်ခန့်တာပြီးလို့ရှိရင် तू ကဒီမှာကွန်ပျူတာနဲ့အားလုံးကတော့မှတ်တမ်းမှတ်ရနဲ့ရှိတဲ့အခါမှာသူ့စာကြည့်တိုင်းမှာမရှိတဲ့စာအုပ်ကိုဖတ်ချင်တယ်ဆိုလို့ရှိရင် तू ကတခြားစာကြည့်တိုင်းကနေတော့အွန်လိုင်းနဲ့လမ်းပြီးတော့ချီးကားပြီးတော့ပြန်ဖတ်လို့ရအဲ့လောက်ကြီး तू ကဟိုဖြစ်တယ်အဲ့တော့ तू ကစာကြည့်တိုင်းမူရှင်နဲ့ကျမသားလေးမျိုးကိုသူတို့နဲ့တင်းတော်တဲ့စာအုပ်ကလေးရွေးချယ်ပေးပါစာကြည့်တိုင်းမူကဒီအလုပ်လုပ်တာ तू ကစာပတ်သိခြင်းလို့ဝါသနာပါလို့အလုပ်ဝင်လုပ်တာဆိုတော့ तू ကလည်းလိုက်လိုက်လဲပဲဟာရရဲတဲ့ခမားသားမယောက်တဲ့သိတော်တဲ့စာအုပ်ကိုကျွန်တော်ရှာပေးမယ်တဲ့အဲ့တော့အကြီးကောင်ပဲတဲ့ပြောတဲ့မင်းကဘာဝါသနာပါလဲကွာတဲ့ဘာဖတ်ရှင်လဲတဲ့ဟာကျွန်တော်ကတဲ့ခန္ဓာဗေဒကိုစိတ်ဝင်စားတယ်တဲ့အဲ့တော့ခန္ဓာဗေဒနဲ့ပတ်သက်တဲ့စာအုပ်တွေကျွန်တော်ရှာပေးတယ်အငယ်ကောင်ဟောတဲ့ကျွန်တော်ကတဲ့အင်ဂျင်နီယာလုပ်ချင်တာဗျာတဲ့ကျွန်တော်ကားကိုစိတ်ဝင်စားတယ်တဲ့ကျွန်တော်ကားခရီးစီးတယ်ကားနဲ့ပတ်သက်တာလေကျွန်တော်ရှာပေးတယ်အဲ့ဒါနဲ့တခါလေအကြီးကောင်အတွက်ခန္ဓာဗေဒနဲ့ပတ်သက်တဲ့ဆေးအောင်ဆုံးရုပ်ပုံတွေပါတဲ့ခန္ဓာဗေဒစာအုပ်ကိုပေးလိုက်တော့ဟာသဘောတွေကျဟာငါပြည့်စင်တာတွေဒီထဲမှာအကုန်ပါပါလားအငယ်ကောင်လည်းကားမျိုးစုံပါတဲ့စာအုပ်ကိုတခါလေသူ့ကိုငှားပေးလိုက်ဟာဒီမှာဂျပန်ကားဒီမှာအမေရိကန်ကားဒီမှာတော့ဂျာမနီကားသူကကားမျိုးစုံကိုကြည့်ရတဲ့အခါသူပြော်သွားတယ်ရောင်စုံနဲ့ဟာတဲ့ဟုတ်ပါလားငါတွေ့ရင်တွေတွေ့ရပြီသိရင်တွေသိရပြီဆိုတော့သူပြော်သွားတယ်အဲ့ဒါနဲ့သူတို့စာကြည့်တိုင်းသူပြေးတဲ့စာအုပ်တွေဖတ်ပြီးတော့နောက်နေ့လည်းသူမသွားမနေနဲ့နောက်နေ့သွားနောက်နေ့သွားစာကြည့်တိုင်းသူကလည်းလာလဲလာလဲမှာသူတို့နဲ့တင်းတော်တဲ့စာအုပ်တွေတောက်လျှောက်ပြေးသွားပြေးလဲကောတခါလဲစာကြည့်တိုင်းထဲမှာသူတို့ပြော်သွားစာဖတ်ခြင်းအရသာပေါ့အရန်တွေ့သွားစာကြည့်တိုင်းကနေသူမခွာနေတော့ငါကလမ်းတဲ့အပေါင်းလေးနဲ့သူတို့အကုန်စွန့်လိုက်ပြီးတော့စာပဲဖတ်တော့ဖိုင်ပိုင်ပိုင်နဲ့သူတို့စာဖတ်တဲ့အရာတော်ကို
အရန်တွေ့ရအဲ့စာပါတဲ့အရာလာလေးကျွန်တော်ကြုံလို့ပြောမယ်ကျွန်တော်ကလေးရန်လောက်တည်းကစာကိုစောစောလန်းလန်းဖတ်စောစောလန်းလန်းဖတ်တဲ့အခါကျတော့ဒီမှာကျွန်တော်မှော်ပြီးပြိုးဝင်းနေမှာဘဲမှလည်းသွားပြရမရှိတက္ကသိုလ်ကပြန်လာတဲ့အခါစာအုပ်တွေဝဲလာအဲ့တော့စာအုပ်တွေထိုင်ဖတ်တဲ့အခါအဲ့ဒီစာအုပ်တွေဖတ်တဲ့အရာသာပေါ့နော်ဘာလဲမှလဲလို့မရဖတ်ပြီးငြိမ်ပြီးစိတ်ကတကားလဲအာယုံကဒီထဲမှာပဲပျော်ပြီးစာအုပ်ကောင်းဖတ်လိုက်များဆိုရင်သမင်းကောင်းရင်းကောင်းစားတဲ့အရာလာမျိုးခံသွားတခါလေဘလောက်ကောင်ဆွဲလဲဆိုလို့ရှိရင်မယုတ်တဲ့ကားစီးသွားဖို့တော့မေးတော့ကျွန်တော်မမီမမရရနိုင်ငွေးဆိုရမဟူရာမြစ်တာကိုဖတ်လိုက်တာမနေ့၈နာရီလောက်ကဖတ်တာည9နာရီလောက်မှပြီအထူးကြီးပဲအဲ့မှာပြီးလဲပြီးတော့ထတာမထနိုင်တော့စီးသွားလို့မရအဲ့တော့ဒီဆွဲဆွမြင်းမြင်းဒီကိုဖတ်တာအဲ့ဒီကလေးတွေကလည်းအဲ့လိုမျိုးပုံစံမျိုးတစ်ခါလဲစာကြည့်လိုက်တော့မခွာတော့စောင်းတွေတောင်းအောင်ပြီးတော့တစ်ခါလဲဖိုင်ဖိုင်ဖိုင်နဲ့စာကြည့်လိုက်မှရှိတဲ့စာအုပ်တော်တော်များများတို့ကုန်ဖတ်ပြီးသွားနှစ်နှစ်သုံးနှစ်ကြာတော့ဒီကောင်ကစာပတ်တာဖိုင်းပိုင်းစာပတ်တာအယမ်းမြန်သွားတယ်စာပတ်တာအယမ်းမြန်သွားတော့စာအုပ်ကိုဖတ်လိုက်တာနဲ့ဟာဆိုတာသူကအဓိပ္ပာယ်ပေါက်သွားတယ်အဲ့လိုရတဲ့ကသူ့ကျောင်းစာလည်းပြန်ဖတ်တော့သူ့ကျောင်းစာပြိပိကိုလေးဖြစ်ကျောင်းစာနည်းနည်းလေးကသူဖတ်တာအများကြီးသူဒီလောက်ကြီးဖတ်တာပြီးတော့သူ့ကျောင်းစာသေးသေးလေးပြန်ဖတ်တဲ့ခါကျတော့ကျောင်းစာလေးကလွယ်နေတယ်အခုကျွန်တော်တို့ကဘယ်လိုပြည့်နေလဲဆိုတော့အားတခါတည်းမိဘကဆရာတရားဟာကိုရန်ဆရာန်ရောက်ပြီးအပြင်သာမဖတ်နဲ့အကြောင်းစာပဲဖတ်ဆိုတော့သူကငကောကအပြင်သာလည်းမဖတ်ခဲ့ဘူးတဲ့အခါကျတော့စာပတ်ကမမြန်ဘူးအဲ့မှာတခါတည်းအလွတ်ကျရတဲ့အခါကျတော့သူ့ဘက်ကလည်းမမှန်နဲ့အဲ့တော့ဒီသူ့ကစာကျက်ရတာအရန်ပင်မှန်းတယ်ဒါကြောင့်ဒီအကြောင်းစာနဲ့ရင်သူကလိပ်ပတ်မလဲဘူးအပြင်သာဖတ်ဖို့သူအချိန်ကိုမရှိဘူးတကယ်တော့အပြင်သာပိုင်ရင်ပိုင်နဲ့ចောင်းစာကိုဖတ်သွားလိုက်ရင်ចောင်းစာလွယ်လွယ်လေးဖြစ်သွားအဲ့တော့သူတို့ကအဲ့လိုပိုင်ရင်ပိုင်နဲ့ចောင်းစာလေးလွယ်လွယ်ဖြစ်တော့ဒီကောင်ကចောင်းစာကိုတော့ဟုတ်ဒီပတ်ဒီမှာဖတ်တော့ခီးပါဟန်လွယ်လွယ်ဖတ်ပြီးတော့အပြင်သာတွေပဲဖတ်တော့အရန်သူတို့တိထားတာတတ်ထားတာတွေများလာတဲ့ခါကျတော့ចောင်းစာကိုသွားပြည့်တဲ့ခါလွယ်လွယ်လေးတွေဖြစ်အဲ့တော့အတန်းတိုင်းမှာပထမရွယ်ရအဲ့ဒါနဲ့ဆယ်တန်းလည်းရောက်တော့သူတို့ချူချူညွန်ညွန်နဲ့အောင်တယ်ညီကိုနဲ့အောင်ဆိုလို့ဒါနဲ့အဲ့ဒီစာအုပ်သွားဖတ်တဲ့အချိန်မှာအမေကသူတို့ကပြောလို့ဆိုတာဒါတို့တဲ့မင်းတို့စာပါတိုင်းစာပါတိုင်းမှာတဲ့မင်းတို့ဘာဖတ်ခဲ့လဲဆိုတာကိုအမေကတော့မတ်စုလေးရေးပြီးတော့တဲ့ဟုတ်ကဲ့အမေဆိုသူတို့ကလည်းအာဒီနေ့တော့ဘာသာအုပ်ဖတ်တယ်ဒီနေ့တော့ဘာသာအုပ်ဖတ်တယ်သူတို့ရေးပြီးအမေကသိသိကဒီလိုနဲ့သူတို့စာအထက်တန်းစာမွေးအောင်သွားတဲ့ခါကျတော့တက္ကသိုလ်မှာစကောလာရှစ်ရတော်တာကိုအမတ်ကလည်းကောင်းတယ်ပညာလည်းထူးထူးနဲ့တော်တော့သူစကောလာရှစ်ရအဲ့တော့အကြီးကောင်ကစေတက္ကသိုလ်ရတယ်အငယ်ကောင်ကအင်ဂျင်နီယာရအဲ့တော့နေရာသလုံးတယောက်ကနှလုံးအထုကုဆရာဝန်ကြီးဖြစ်သွားတယ်တယောက်ကအင်ဂျင်နီယာဖြစ်သွားအဲ့တော့သူတို့ညီကောင်တယောက်ကတယောက်နဲ့တယောက်တော့မတူအမေရကသူ့တို့သူ့လုပ်ပြီးတော့သူ့ဘာသာသူပဲခါတိုင်းနေရာမှာပဲနေကြံခဲ့အဲ့တော့အမေရတနေရာသူတို့ညီကောင်တယောက်ကတနေရာခရစ်မတ်နေ့ရောက်တဲ့အခါကျတော့ညီကောင်တယောက်ကတိုင်ပင်ပြီးတော့အမေဒီလမ်းဖုံးဆက်တယ်အမေဒီခရစ်စမတ်ကျရင်ကျွန်တော်တို့အမေနဲ့လာတွေ့မယ်အဲ့တော့အမေနဲ့ခရစ်စမတ်ကိုပြေပေါ်ပပန်းနေမယ်ဆိုအမေကလည်းဝင်းသားလို့လာပါတဲ့သားတို့အမေကမြင်မနေတာတဲ့သားတို့လာရင်အမေချက်စင်သားချက်ကျွေးမယ်တဲ့အဲ့ဒါနဲ့ညီကိုမြောက်ကခရစ်စမတ်သူ့အမေစီပြန်တယ်ပြန်ပြီးတော့အမေကိုအမေမေးတဲ့ကျွန်တော်တို့တွေတဲ့အခုကြီးကလည်းအထုပ်ကူဆရာဝန်ကြီးဖြစ်တယ်ကျွန်တော်လည်းအင်ဂျင်နီယာဖြစ်တယ်တဲ့အဲ့လိုဖြစ်သွားတာအမေကျေးဇူးကြောင့်တဲ့တကယ်လို့သာအမေသာကျွန်တော်တို့ကိုစာကြည့်လိုက်ကိုမပို့ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့အခုလောက်ဆိုရင်လမ်းသေးတွေဖြစ်ပြီတဲ့ဒါမှမဟုတ်လည်းကျွန်တော်ထောင်ထဲရောက်ရောက်ပြီတဲ့မရောက်လည်းကျွန်တော်တို့သနပ်ပြစ်ခံလို့ပြေရင်လည်းပြေပြီတဲ့ဒါမှမဟုတ်ကျွန်တော်တို့မိုးရေစေးပွားနဲ့ကျွန်တော်တို့အခုလမ်းပေါ်မှာဒုက္ခရောက်နေလောက်ပြီတဲ့အမေကစာကြည့်လိုက်ကိုပို့ပေးလိုက်တဲ့ကျေးဇူးကြောင့်ကျွန်တော်တို့လူတလုံးသူတလုံးဖြစ်တာမေးတဲ့အမေကိုအရန်ကျေးဇူးတင်တယ်တဲ့မဟုတ်ပါဘူးကွယ်တဲ့ဒါတို့ကလည်းကြိုးစားလို့ပါတဲ့မဟုတ်ပါဘူးမေးတဲ့ကျွန်တော်တို့ဘလောက်ကြိုးစားအမေသာကျွန်တော်တို့ကိုစာကြည့်လိုက်မပုတ်ခဲ့ဘူးဆိုရင်ကျွန်တော်တို့ဘဝဒီလူကိုဖြစ်ကြရတဲ့အကြောင်းမရှိပါဘူးတဲ့တခုတော့မေးပြရစီမေးတဲ့မေးလေတဲ့ဗာမေးမလို့လေတဲ့
အမေဟာလည်းကျွန်တော်တို့စာကြည့်တိုက်ကိုသွားသွားပြီးတော့စာဖတ်တဲ့အခါမှာတဲ့ကျွန်တော်တို့မှတ်ချက်ကလေးတွေရေးရေးခိုင်းပြီးတော့အမေကိုပေးခိုင်းတယ်လေတဲ့အဲ့လိုပေးခိုင်းတဲ့အခါမှာတဲ့အမေကကျွန်တော်တို့မှတ်ချက်ကလေးတွေတိမ့်တိမ့်ထားပြီးတော့လည်းကျွန်တော်တို့ဘာမှလည်းပြန်မပြောဘူးတဲ့အဲ့ဒါဘာဖြစ်လို့လဲအမေတဲ့အဲ့ဒါပြောလိုက်တော့အမေကတခါလဲဒါတို့ရေးပေးထားတဲ့မှတ်ချက်ရေးပေးထားတဲ့စာရွက်ကလေးတွေအမေမှရှိပါတယ်ကွယ်တဲ့ဆိုတော့အခန်းထဲဝင်သွားပြီးတော့ဘူးလေးတစ်ခုယူလာအဲ့ဒီဘူးလေးကိုတွန်းလိုက်တဲ့အခါမှာသူတို့ရေးထားတဲ့မှတ်ချက်စာရွက်ကလေးအထက်လိုက်တင်းတာမြေကတယိုသေးသေးတင်းတာဘူးထဲမှာအများကြီးပဲစာရွက်တွေတော့ဝါကျင်းနေပြီအဲ့တော့သူတို့ကဟဲနဲ့အမေနဲ့စာရွက်တွေအမေကတင်းတာပြီကျွန်တော်တို့ဘာဖြစ်လို့မပြောတာလဲတဲ့အဲ့တော့အမေကသူတို့ကိုကြည့်ပြီးနိုင်သွားတယ်ညိတ်လေးလဲပြီးတော့ဒါတို့ရဲ့တဲ့အမေမစာမပတ်တတ်တာစာမပတ်တတ်တဲ့အိမ်ဘော်ကပ်ပလီမာကြီးကသူသားမယောက်ကိုအင်ဂျင်နီယာဆရာဝန်ဖြစ်အောင်လုပ်ပေးလိုက်တာအဲ့ဒီစာအုပ်တွေနဲ့လုပ်ပေးလိုက်တာအဲ့ဒီစာကြည့်တဲ့ကိုပို့ပြီးတော့ဖြစ်ထွန်းအောင်လုပ်ပေးလိုက်တာဒါကြောင့်ကျွန်တော်တို့ကိုရောတော့ဒါမိဘဝတ္တရားထဲမှာအဲ့ဒါတော့မပါဘူးပေါ့နော်အခုခစ်တဲ့မိဘဝတ္တရားထဲမှာအဲ့ဒါလေးချက်ရင်ကောင်းမလားလို့ကျွန်တော်အဆူပြုတ်လိုက်ခြင်းပဲမိဘဝတ္တရားထဲမှာသားသမီးတွေကိုစာကြည့်တိုက်ရှိအောင်ဖန်တီးပေးဖို့အဲ့ဒီစာကြည့်တိုက်ကိုသားတွေသမီးတွေရင်ပန်းအောင်မိတ်ဆက်ပေးဖို့စာအုပ်ကောင်းတွေကိုဖတ်ပြီးတော့သားတွေသမီးတွေကိုဖတ်နိုင်အောင်ဝယ်ပေးဖို့ရှာပေးဖို့ငှားပေးဖို့အဲ့ဒါမိဘဝတ္တရားထဲမှာထည့်လိုက်ရင်ကောင်းမလားမသိဘူးအဲ့ဒါဆိုလို့ရှိရင်ကလေးတွေကပို့ပြီးတော့စာဖတ်ပြီးတော့ပို့ပြီးတော့နှီးစပ်ပြီးတော့ဖြစ်ဒါနဲ့ပတ်သက်လို့ကျွန်တော်စာတွေအများကြီးရကျွန်တော်ကစာအုပ်80နဲ့2အုပ်ရေးပြီးသွားပြီအဲ့ဒီမှာကျွန်တော်ဝတ္ထုတွေလည်းရေးတယ်ဝတ္ထုက9အုပ်10အုပ်လောက်ရှိတယ်ဘာသာပြန်ဝတ္ထုတွေလည်းရေးတယ်နောက်ပြီးတော့ခုနတခြားအင်္ဂလိပ်စာနဲ့ပတ်သက်တာလည်းရေးတယ်ဒါမှလည်းကျွန်တော်သိတာသမီးလေးဖတ်ဖို့နဲ့သိတယ်သမီးလေးဖတ်ဖို့က80နဲ့အုပ်ထဲမှာကျွန်တော် 73 အုပ်ပဲရေးတာဒါပဲအဲ့သမီးလေးဖတ်ဖို့ပဲကျွန်တော်သိကြပြီးတော့အဲ့သမီးလေးဖတ်ဖို့ထဲမှာစာလေးလာတယ်ပေါ့နော်စာတစ်ပတ်တစ်ပတ်ကိုကျွန်တော်စာအဆောင်20လောက်ပြန်အဲ့တည်းမှာပါလာပါလေပါလာလဲဆိုတခါလုံးဟာတဲ့သူ့ဘေးကသူကစိတ်ကောက်စိတ်ကောက်တော့သူ့ဘေးကသမီးလေးဖတ်ဖို့ဆိုတဲ့စာအုပ်ကလေးကိုသွားလည်းမပေးဘူးသွားပေးရင်သမီးကစိတ်ကောက်တော့ဘူးတော်လုံးမှာဆိုလို့သူ့ဘယ်မကြည်တတ်လို့သူစိတ်ကောက်သူလိုချင်တာပူလာတော့သမီးရောအဖေကဝယ်မပေးလို့ဆိုပြီးတော့စိတ်ကောက်အဲ့တော့သမီးရတခါလဲသမီးလေးဖတ်ဖို့ဆိုရယ်စာအုပ်ဆိုရယ်အလေးကိုသူ့စပွဲပေါ်မှာထားပြီးတော့သူကသမီးမရှိတော့စာအုပ်ကလေးထားသွားသူကရှောင်းနေလိုက်နောက်သမီးကပြန်လာပြီးအဖေကိုစိတ်ကောက်နေပြီစိတ်ကောက်နေတော့ပေါ့နော်အဲ့စာအုပ်ကလေးကောက်ထားလိုက်တဲ့အခါကျတော့မှအဲ့ဒီမှာသူကအဖေပေါ်မှာနားလဲပြီးတော့စိတ်ကောက်ကြည်သွားအဲ့တော့ကျွန်တော်ကျေးဇူးတင်တဲ့အကြောင်းစာရင်းလှမ်းရေးအဲ့တော့မိဘတွေကဟိုပေါ့ဒီလိုစာအုပ်မျိုးတွေဝယ်ပြီးတဲ့မိဘလည်းရှိတယ်ဒါပေမဲ့မိဘရဲ့25ရာခိုင်နှုန်းတော့မရှိဘူးအဲ့တော့တကယ်လို့များအဲ့လိုမိဘတွေဝယ်ပြီးမယ်ဆိုလို့ရှိရင်ကျွန်တော်စာရေးပြရတယ်လည်းတော်တော်ကံကောင်းပါအခုတော့ကျွန်တော်တို့က56သန်းမှာအုတ်တထောင်မနေရောက်နေရအဲ့တော့မိဘတွေကသာအလိမ္မာစာပေရှိအလိမ္မာနော်စာမရှိဆိုတဲ့အတိုင်းပဲဒီလိုဖတ်တင်ဖတ်တိုက်တဲ့အားတွေကိုသာသမီတွေကိုဝယ်ပေးမယ်ဆိုလို့ရှိရင်ကလေးတွေဟာပို့ပြီးတော့ဒီတဲ့တိုးတဲ့အောင်မြင်ရင်ကျေးတဲ့ကလေးတွေဖြစ်မှသိကြပါတယ်။ဒါကြောင့်ဒါလေးတစ်ခုတော့ကျွန်တော်ကအဆူပြုတ်ခြင်းပါ။မိဘတွေဟာမိဘဝတ္တရားထဲမှာသာသမီတွေကိုစာအုပ်ကောင်းတွေနဲ့ရင်းနှီးအောင်ဆောင်ရွက်ပေးဖို့ဆိုတဲ့တာဝန်လေးကိုချက်စဉ်းစားစေခြင်းပါ။နောက်တစ်ခုကကျွန်တော်တို့ကကစာဖတာလေးကအရန်အရသာရှိတဲ့စာအုပ်တွေရှိတယ်အခုလည်းရှိတာပါပဲလေနော်အကြိုက်ချင်းမတူတာပဲအဲ့တော့ကျွန်တော်မှတ်မိသေးတယ်သခင်မြတ်တန်းရဲ့တာမဏိသူရကောင်ဖတ်ပြီးတော့စိတ်တွေအရန်တက်ကြွရှေခွေဘာရကဲဆူခူချီမင်းအဲ့စာအုပ်တွေဖတ်ပြီးတော့ဒါလည်းတခါလည်းဟိုပါပါစိတ်တွေရပါတခါလည်းအရန်ကိုတက်ကြွပြီးတော့ဖြစ်လာတယ်အဲ့တော့ကျွန်တော်တို့ကျိုက်တဲ့စာရေးဆရာလေးပေါ့နော်။နောက်မြတ်သန်းတဲ့စိတ်နဲ့ဉာဏ်ဉာဏ်ကြီးကိုကျွန်တော်ဖတ်တဲ့အခါမှာအာလောကကြီးကဒီလိုပါလားစိတ်နဲ့ဉာဏ်ဉာဏ်ဆိုတာအတွဲ၁၂တွဲလောက်ရှိတယ်။တစ်ထပ်ကြီးပဲအဲ့ဒါကြောင့်၃ရက်လောက်ဖတ်
ဲ့ဒါဖောက်လိုက်တဲ့အခါမှာလောကရဲ့သမင်းမင်းဟင်းမင်းအယံကိုကြည်နူးစွာငါပြေပြော်ပြီဒီစစ်နဲ့ငင်းငိုင်းလို့စောင်မျိုးငါဖောက်လိုက်ရတယ်ငါဘုရားလူကြီးရဆိုတန်သွားပြီအဲ့လောက်ကြီးဖြစ်သွားတယ်အဲ့တော့ဆရာတက္ကသိုလ်ဘုန်းကြီးကျွန်တော်တို့ခေတ်ကနောက်ဝင်းဦးခင်နေယူစသဖြင့်ပေါ့နော်နာမည်ကြီးစာရေးဆရာတွေကျွန်တော်တို့စိုက်နေသက်ခဲ့ရအဲ့ဒီမှာတက္ကသိုလ်ဘုန်းနိုင်ကိုဖတ်လိုက်တဲ့အခါမှာဘလောက်တောင်စွဲထမ်းသွားလဲဆိုတော့တက္ကသိုလ်ချက်ချင်းသွားရင်လည်းစိတ်ပေါက်ဟာဆယ်ထမ်းကိုဘလို့အောင်ကျင်မှမသိဘူးတက္ကသိုလ်တက်ချင်းနဲ့စိတ်ကပေါက်အဲ့ဒီသူစာဦးတွေပါပြီးတော့ဒါစွဲထမ်းပြီးတော့တခါလဲစာရေးကအလွတ်တော်မရစက်တာမဟုတ်ဘူးနော်သူ့ကိုဖတ်တော့လုံရင်းနဲ့ကျင်းပိုင်းပိုင်းနဲ့တခါလဲစိတ်ထဲမှာစွဲပြီးအလို့ရနှစ်ပေါင်း40ကျော်ကြာတဲ့ဒီမမေ့ကျွန်တော်မှတ်မိသေးတယ်ကျွန်တော်တို့သက်တမ်းပေါ့အခုကျတော့ဆို62နှစ်ပေါ့နော်ကျွန်တော်တို့သက်တမ်းမှာရှိတဲ့ပုံကိုယ်လို့ဆိုမှတ်မိမယ်ဆရာတက္ကသိုလ်ဖုန်းနိုင်ရဲ့တငယ်ကြီးရဲ့စိတ်ရခုံမဲ့ခိုင်ရတဲ့စာဦးလေးအဲ့ဒီမှာသူကစာအုပ်စလုံးမလေးနဲ့ဗာရေးထားလဲဆိုတော့ဘဝဟူသည်ကိုတိရနဲ့ပမာပုံခိုင်း၍နိုင်ကြသရံစုလင်းအယုဒံ30မကကျွယ်နှက်တဲ့စိတ်မရွတ်နဲ့ဘဝမျိုးလည်းရှိတယ်တကယ်မှတညာတညာမှာတရွတ်မြည်ပြီးညောင်ရွတ်လို့ဘွားမျိုးလည်းရှိတယ်ခိုင်နေတဲ့တော့ဘွားမှာမူနှစ်လောင်းပေါင်းမှတရွတ်မြည်ပြီးစွတ်တော်ရပမာသာသည်တလောင်းကျွေပြီးပေမဲ့တရွတ်မမြည်တော့သောအဖြီးကြံဤဘွားပဲဟာကျွန်တော်တို့ကစွဲလန်းလိုက်ရတာအလုတ်ကိုအော်တိုအော်တိုရအဲ့တော့ကဘာုံကျဲသေးတယ်မှာလည်းဒီတိုင်းပဲကဘာမွေကျဲရဲပါအောင်လို့ကစာရစ်ကဖြစ်ချင်လိုက်တာတက္ကသိုလ်ကျောင်းသားကြီးဖြစ်ချင်လိုက်တာပညာတတ်ကြီးဖြစ်ချင်လိုက်တာတက္ကသိုလ်ဆရာဖြစ်ချင်လိုက်တာကျွန်တော်အဲ့စာအုပ်ဖတ်ပြီးတဲ့အခါမှာတက္ကသိုလ်ဆရာယူယူလိုက်သေးတယ်တက္ကသိုလ်ဆရာဖြစ်ချင်လို့မဖြစ်ပြအောင်ကြိုးစားတယ်နောက်ဆုံးတော့ကျွန်တော်ဖြစ်သွားတယ်တက္ကသိုလ်ဘောဆောင်ကောလိပ်မှာတက္ကသိုလ်ဆရာကျွန်တော်ဖြစ်လိုက်သေးတယ်အဲ့တော့ဒီဟာစာပေရဲ့လွှမ်းမှုစာပေရဲ့ဟောပေါ့နော်အဲ့ဒီမှာကျွန်တော်စာပါလေးတစ်ခုခုနလိုပဲအမဲလေးလေးရေးထားတာသဘောတူကြလို့အဲ့တော့အဲ့ဒီမှာဘာပါလဲဆိုတော့ပဝင်းကျင်ကဂိမ်းမန်ကာတွင်ပင်နဲ့စောင်းရက်တီကျွင်းတင်တဲ့ပါပဲမမှန်ရွယ်ငွေနေတဲ့တင်ရော်ကြီးမှာတင်ကြီးရော်ရက်တွေကကျွတ်တဲ့မစွန်းအောင်ကြာနေတယ်စေကျော်နှစ်ကစားခဲ့ရတဲ့သမှုတရားတင်းလောမှုမောမလွမ်းကြုံတာလွမ်းကြုံတာနဲ့လွမ်းလို့မပြတ်ရုံပဲရှိနေဦးမယ်ဆိုရင်တခါတော့လို့ပဲမမှန်ွယ်ကပြင်းသက်ကူတာရှက်လေဦးမယ်လို့ကျွန်တော်ထင်ပါတယ်နှစ်ပေါင်း40ကျော်သွားပြီနော်အဲ့လောက်ကြီးယူတော့တာအဲ့တော့စာဟုအဲ့လောက်ကျွန်တော်တို့ယူတူပြီးဖတ်လိုက်တခါမှာနောက်ဆုံးကျအဲ့ဒီစာရဲ့အကျိုးကျေးဇူးတွေဘာရလဲဆိုတာရင့်တက်မှုတွေရလာတယ်ကိုယ့်ကိုယ်ကိုငြိမ်းချမ်းအောင်နေတတ်လာတယ်ဘုဘဘဘလို့နေတိုင်းပြုံပြောဆိုရမယ်ဘယ်ဟာအမှန်ဘယ်ဟာအမှားဘယ်နေရာမှာဘလို့နေရမယ်ဘယ်အချိန်မှာဘယ်စကားပြောရမယ်ဆိုတာအဲ့ဒီစာအုပ်တရားရလူ့ဘဝရဲ့ငယ်နည်းတိုင်းကြီးတွေကဒီစာအုပ်ကနေရအဲ့တော့ဒီတန်းမှာကျွန်တော်ပုံလေးတစ်ပုံဖတ်မိတဲ့အခါမှာကျွန်တော်အတွက်အတွေ့အော်အများကြီးရပါကျွန်တော်ဖတ်မိတာလေးတွေကျွန်တော်ကြုံနှုံးလေးဖောက်တယ်ချတယ်ညောင်းငါးကောင်ဆိုတဲ့ပုံလေးတစ်ပုံကျွန်တော်ဖမ်းမိအင်တာနက်ကလည်းတခါတော့သိပ္ပံပညာရှင်တယောက်ကလူတွေရဲ့အကြောက်တရားနဲ့ပတ်သက်ပြီးတော့သူ့ဒေသနာပြုသူ့ဒေသနာပြုတော့ညောင်ငါးကောင်ကိုသူကအခန်းတစ်ခန်းထဲမှာထည့်ထားလိုက်ထည့်ပြီးတော့အခန်းရဲ့အလယ်မှာခွေးချီတစ်လုံးထည့်ထားတယ်အဲ့ဒီခွေးချီပေါ်ကငပြောသီးတစ်ပီးချိန်ထားတယ်အဲ့ဒီညောင်ငါးကောင်ထဲကတစ်ကောင်ကငပြောသီးမြင်တော့ခွေးချေပေါ်တက်ပြီးငပြောသီးကိုဆွဲမလို့လဲလို့ပေါ့အပြင်မှာစောင့်နေတဲ့သိပ္ပံပညာရှင်တွေဟာစိတ်ပညာရှင်တွေစိတ်ပညာရှင်တွေဟာမိသားပိုက်လို့ပိုက်ကြီးတွေဝိုင်းပြီးတော့ထိုးတာအဲ့ဒီမြောက်ကလည်းလန်ထွက်သွားတယ်ကျန်တဲ့လေးကောင်သလုံးကိုလည်းရေနဲ့ထိုးတာအကုန်လုံးတစ်ခါနဲ့ထွက်ပြေးရနောက်ဆုံးရေနဲ့ထိုးပါများတော့အဲ့ဒီမြောက်တွေကတကောင်းမှငပြောသီးတက်ပြီးရောပဲတောင်ကလေးမှကြောက်လို့သွားကုန်အဲ့ဒါနဲ့စိတ်ပညာရှင်တွေဟာရေဆိုတဲ့မြောက်တကောင်ထိုးလိုက်တယ်မြောက်အစ်စ်တကောင်ထည့်လိုက်အဲ့ဒီမြောက်အစ်စ်တကောင်ရောက်လဲရောက်ပါဘုံမတိပါမတိနဲ့ခွေးချေပေါ်တက်ပြီးတော့ငပြောသီးလဲဆွဲမဲ့ကြံဟောကြံတဲ့လေးကောင်ကအတက်မခံအောင်ဒီကောင်ဆွဲသိပ်ပြီးတော့ထိုးသိပ်ပြီးတော့ဒီကောင်လဲဆွဲချဘလို့ကတက်လို့မရအဲ့ဒါနဲ့
နောက်တက်မြောက်တကောင်ရေဆိုးတဲ့မြောက်တကောင်ဆက်ထုတ်ပြီးတော့အစ်စ်တကောင်ထည့်လိုက်အဲ့ဒီအစ်စ်တကောင်ကလည်းမပြောသေးလဲမြင်ရောခွေးချေပေါ်တက်ပြီးယူမယ်လဲလို့ပေါ့ကြံတဲ့ကောင်တွေကလေးကောင်ကဝိုင်းဆွဲကြပြီးထိုးပြန်အသက်ကိုမခံဘူးဘာမှလည်းမသိဘူးအဲ့ဒါနဲ့မြောက်တွေကိုရေဆိုးတဲ့မြောက်တွေတကောင်ပြီးတကောင်ထုတ်ပြီးတော့ရေမဆိုးတဲ့မြောက်အစ်စ်တွေတကောင်ပြီးတကောင်ထည့်တာအခန်းထဲမှာမြောက်အစ်စ်၅ကောင်ရောက်သွားအဲ့ဒီငါးကောင်ကနောက်ဆုံးရောက်လာတဲ့ငါညောက်ကသွေးချေပေါ်တက်ပြီးတော့ငပြောသေးကိုယူမယ်လဲကြံရောကြံတဲ့လေးကောင်ကဝိုင်းပြီးဖေတော့တာအတင်းဆွဲချပြီးတော့တခါလဲဝိုင်းထိုးတဲ့အတွက်သူလည်းယူလို့မရဘယ်ကောင်ကလည်းတက်ပြီးယူရဲဘူးအဲ့ဒီငပြောသေးကိုတက်ယူဖို့ကြောက်ဘာကြောက်မှလည်းမသိမိသားပိုင်းနဲ့အထိုးကံတဲ့ကောင်တခါမှလည်းမပါဘူးရည်စိုးရတဲ့မြောက်လဲတကောင်မှမပါဘူးသူတို့လည်းမြင်ခဲ့တာလည်းမဟုတ်ဘူးကြားခဲ့တာလည်းမဟုတ်ဘူးတွေ့ခဲ့တာလည်းမဟုတ်ဘူးဒါပေမဲ့ကြောက်ဘာကြောက်မှလည်းမသိအဲ့တော့ဒီပုံလေးကိုကျွန်တော်ထပ်လိုက်တဲ့အခါကျတော့လောကကြီးမှာငါတို့ကတစ်ခါတည်းကဘာကြောက်မှမသိပဲကြောက်နေနဲ့အကြောက်တရားနဲ့ပြီးပြပြီးတော့ဒုက္ခများနေရပါလားဆိုတော့အတူရကြောက်တဲ့နာကိုကြောက်အောင်ပဲမကြောက်တဲ့နာကိုမကြောက်ဒါပေမဲ့ကျွန်တော်တို့ကနေရာကအကုန်လျှောက်ကြောက်၊တေမာလည်းကြောက်တယ်၊စင်းရဲမာလည်းကြောက်တယ်၊မချမ်းသာမာလည်းကြောက်တယ်။အော်သူများကိုယ့်ကိုခုနပြောလို့မခေါ်မာလည်းကြောက်တယ်။အားကြောက်တာကြီးအများကြီးပဲ။အဲ့တော့လောကကြီးမှာဘာမှမသိပဲကြောက်နေရင်တော့အဲ့ဒီကလူဖြစ်မှာမဟုတ်တော့။အဲ့တော့အော်ငါတို့ကဒီမြောက်ငါးကောင်လို့ဆိုတာကြောက်နေရင်တော့တို့ဘဝတိုးတဲ့အောင်မြင်ပျော်ရွှင်မှုကဝေးမှာပဲဆိုတော့အဲ့ဒီအတွေ့လေးကိုကျွန်တော်ရလိုက်တဲ့အခါအဲ့ဒီပုံပြင်လေးကိုကျွန်တော်အရင်ပဲတခါလဲကြည့်နူးပါတခါတော့လည်းအဲ့လိုပဲကျွန်တော်အဲ့လိုပုံလေးတစ်ခုပါနဲ့အရန်သဘောကျသွားအဲ့ဒါကဘာလဲဆိုတော့တခါတော့လူတယောက်ကစင်းရင်စင်းရက်ကစားကြရလည်းမရှိနေကြရလည်းမရှိလမ်းပေါ်မှာနေတော့မထူးတော့ဘူးလေမထူးတော့ဆိုတော့ကဲဒါဆိုရင်ဒီဘဝကြီးကနေကြရလည်းမရှိစားကြရလည်းမရှိမထူးတော့တဲ့ဘဝရောက်မှတော့သေတာပဲကောင်းတယ်ဆိုတော့သေမင်းကိုလိုက်ရှာအာသိမင်းမမရှိလေငါ့ကိုလာခေါ်သားမှာဆိုသိမင်းကိုလိုက်ကြလိုက်ကြတော့မြေကန်းကနာရောက်တော့အဖိုးအကြောင်းနဲ့တူဟာမင်းဘာလုပ်နေတာလဲကျွန်တော်သိမင်းလိုက်ရှာနေတာလေဟာမင်းဘာဖြစ်လို့သိနေတာလဲဟာကျွန်တော်မှစားရမယ်ကောင်းရမယ်လူပြစ်ပြီးတော့မှနတ်မောင်မစားရတဲ့နောက်တော့သိတာနဲ့ဘာထူးလဲကျွန်တော်သိချင်းပြီဗျာတဲ့အဲ့တော့ကျွန်တော်သိမင်းကိုလိုက်ရှာနေတာတဲ့ထေကောင်နဲ့မင်းရှာနေတဲ့ပေမင်းသာငါပဲကွာဟုတ်လားလေဒီလိုဆိုကျွန်တော်မြန်မြန်ခေါ်ပြားတဲ့အဲ့တော့မင်းခေါ်လို့မရဘူးလူဆိုတာတေနေစီမှသေတာတေနေမစီဘဲနဲ့သေလို့လည်းမရဘူးရှင်လို့သူရှင်နေတာကိုအသိသိခိုင်းလို့လည်းမရဘူးအဲ့တော့ဒါပေမဲ့မင်းတော်ငါတခုပြောလိုက်မယ်ဒီမှာရော့မင်းလေးနဲ့မြားဆယ်ချောင်းနဲ့ယူသွားမင်းတထိန်ဖြစ်နေမယ်မင်းချမ်းသာလေဦးမယ်အဲ့ဒီကကြတော့ဒါပေမဲ့မင်းအဲ့ချမ်းသာစည်းစိမ်ကိုမင်းခံစားတဲ့ဆယ်နှစ်ပြည့်တဲ့နေ့တဲ့တဲ့မှာမင်းပြိမ့်မယ်အဲ့မင်းပြိချမ်းမတာအဲ့ဒါနဲ့တခါလေလေးနဲ့များသူယူသွားပြီးတော့အဖိုးကြီးကလည်းကြောက်သွားအဲ့မှာသူထွက်လာတဲ့ခါကျတော့လမ်းကျတော့သူဘိုက်သာအဲ့ဒါနဲ့ငှက်တကောင်ပြန်လာပြောတော့သူတခါလေငှက်ကြီးတကောင်ပြန်လာပြောတော့ညာနဲ့ပြစ်လိုက်တာအဲ့ဒီညာထိသွားတဲ့ငှက်ကြီးအောက်လည်းပြုတ်ကြအောင်ရွှေတွေဖြစ်သွားရွှေလုံးကြီးဖြစ်သွားဟာတေဖို့ပါလားပေါ့အဲ့ဒါနဲ့ဆက်သွားတဲ့ခါကျတော့အဲ့ဒီရွှေနဲ့သူကမြေနဲ့လဲလိုက်မြေနဲ့လဲပြီးအဲ့မြေကိုနေရာကိုသူကညာတစ်စင်းနဲ့ဆက်ပြစ်တာအိမ်ကြီးအိမ်ကောင်းနဲ့စားစရာအပြည့်စုံရှိတဲ့အိမ်ကြီးဖြစ်စေဆိုပြစ်လိုက်တာဖြစ်သွားအဲ့တော့သူလိုတာမှန်သမျှများနဲ့ပြစ်လိုက်တော့အကုန်ရ။ကုန်ရတော့တကားသူအယမ်းချမ်းသာသွား။အယမ်းချမ်းသာသွားတော့သူကစိတ်ဆိုင်ခံစားပြီးတော့သားရဲ့သမီးတွေနဲ့ပျော်ပျော်ကြီးသူကဟန်ကြ။ဟန်ကြနေတဲ့အခါကျတော့သူတင်မင်းပြောတာကိုသူမေ့သွား။မေ့သွားပြီးတော့စိတ်ဆိုင်ခံရင်ခံရင်နောက်ဆုံးကျတော့၁၀နှစ်ပြည့်တော့မှသူသတိရ။ဟာ။ရက်ကလည်း၃-၄ရက်ပဲလိုတော့တယ်။သူအဲ့ကြမှာဟာမဆိုငါ့ကိုပြောထားတာ၁၀နှစ်ပြည့်တဲ့နေ့မှာငါတင်မယ်လို့ပြောထားတာ။အခုငါသိလို့မဖြစ်ဘူးငါမှသားရည်သမီးရောစိတ်ဥစ္စာရောအဲ့တော့ငါမှသိရင်သိဘူး
တော့မသိအောင်မလို့လို့ရမယ်ဆိုတော့သူကရေလုံးနဲ့တိတ္တရီတစ်ခုသူစီးသေးတယ်ပြီးတော့အဲ့တိတ္တရဲမှာအောက်ဆီဂျင်တွေထက်ပြီးတော့စားပြာတောက်ပြာမသိုးရင်းတွေထက်အချောက်ချမ်းတွေထက်ထည့်ပြီးတော့ဒါကလည်းအဲ့ဒီတိတ္တရကိုကျိုးနဲ့ဆွဲဆွဲပြီးတော့တစ်ပင်မှာချီပြီးတော့ဟိုးရေထဲမှာနော်မြစ်ကမ်းရဲ့မြစ်အောက်ခြေမှာဒါကလည်းသွားပြီးတော့ပုံးနေတယ်ပုံးနေတဲ့အခါကျတော့တင်မင်းကသူ့ကိုအချိန်လေးစီတော့လိုက်ရှာရှာလို့မတွေ့ဟာဒီကောင်တော့မြို့မှာရှိမှလိုက်ရှာမြို့မှာလည်းမရှိဘူးတောမှာရှိမှဆိုတောမှာလည်းမရှိဘူးဒီကောင်ဘယ်မှမရှာလို့မတွေ့ဘူးတင်မင်းတော်တော်စိတ်ညစ်သွားစာရစင်းရှာလို့လည်းသူ့ဘယ်မှမတွေ့ဘူးဟာပြဿနာကငါပြမှားလားဗောအဲ့တော့နောက်ဆုံးတော့တင်မင်းကလက်လျှော့သွားတော်ပြီငါဒီကောင်တကောင်နဲ့ဦးနောက်၆တယ်စိတ်ပင်မလူပင်မဖြစ်ရတယ်မရှာတော့ဘူးသူတတ်နေသူကနေပါသေးတော့ဆိုပြီးတော့တင်မန်းရဲ့အတွက်မျက်နှာလေးပါရေးတင်လို့ခြေလေးလက်လေးစေးလို့သူကကမ်းမောလာလိုင်းလိုင်းနဲ့ကျိုးကိုခလုတ်တိုက်လိုက်ဟာဒီကျိုးရပါဘယ်လိုဒီငါရောက်နေရလဲဘောတစ်ပင်မှာခြေထားတဲ့ကျိုးကြီးအဲ့တော့ကျိုးခလုတ်တိုက်တယ်ဆိုတော့အဲ့ဒီကျိုးဆွဲနေမှာအထက်ကပုံးနေတဲ့ကောင်တော့တွေ့တာဟဲ့မင်းကိုမင်းပုံးနေတာလားမရဘူးလူဟာတိနေစေသေးတာပဲမင်းဘလို့ပဲပုံနေမလွတ်ဘူးအဲ့တော့မင်းနေမကဘူးဘလို့လူမှမလွတ်ဘူးလူမှန်တယ်ဗျအသက်ရှိနေတယ်ဗျကာလာပါလို့သူသေးချင်းကြသေးတာပဲအဲ့တော့ဘလို့ပဲပုံချောင်လို့မှမရဘူးဆိုပြီးတော့သူ့လည်းချမ်းသာမပေးပဲခေါ်သွားတယ်အဲ့ဒါလေးကိုကျွန်တော်ဖတ်လိုက်ပြီးတော့သေချင်းမရမကြောက်တော့အချိန်တန်ကြငါသေးမှာပဲငါလုံးဆရာရှိတာလုံမယ်ကုသိုလ်ကောင်းမှုတွေအချိန်တန်ကြကိုပါသွားမှကုသိုလ်ကောင်းမှုပဲအဲ့ဒီကုသိုလ်ကောင်းမှုတွေငါရောက်အောင်ယူသွားမယ်ငါဘာမှယူသွားလို့မရတဲ့ဂုံပကံသနာတွေရွှေတွေငွေတွေပိုင်ဆိုင်မှုတွေဒီပေါ်မှာထိုက်တင်အားလို့ဆိုတာငါရှာမယ်မတော်လောဘနဲ့မရှာဘူးဒီပေါ်မှာငါမတရားသောဤကောက်ကျင့်စင်လဲသောဤပြီးတော့သူတစ်ပါးကိုဒူးထောက်ပြီးရမယ်အခွင့်အရေးမျိုးမယူဘူးသူတစ်ပါးကိုဥညွတ်ပြီးတော့တောင်းမှန်ရမယ်အလုပ်မျိုးမလုပ်ဘူးအဲ့တော့ငါဘာသာသာဘောဟိုတက်တောင်တက်တာကောင်းကောင်းမွန်မွန်လေးနဲ့ကုသိုလ်တွေယူသွားတဲ့အလုပ်မျိုးနဲ့ငါအသက်ရှင်မယ်ဆိုတဲ့အတွေးရလိုက်တာအယံတန်သွားတယ်ဒီပုံမျိုးလေးတစ်ပုံနဲ့ကျွန်တော်အယံတန်သွားတယ်အဲ့တော့ဒီစာပတ်ချင်းကြောင့်ရလိုက်တဲ့ဒီအတွေးလေးတွေပေါ့နော်တခါတော့လည်းဒီလိုပဲဒီအင်တာနက်ကပုံလေးတစ်ပုံပါပဲနော်သူကတခါတော့ကလူပြောလူငယ်တယောက်ကရင်မင်းရဲ့အယံကြီးလားတန်ကြီးကျန်သူကကဘာကျော်ဖြစ်အောင်လုပ်မယ်။ကဘာကျော်ဦးတဲ့အင်္ဂလိပ်စာတော်ရမယ်၊ကွန်ပျူတာတော်ရမယ်။အဲ့ဒါနဲ့သူအင်္ဂလိပ်စာတွေလေ့လာ၊ကွန်ပျူတာတွေလေ့လာသူတကယ်လဲတော်တော့တကယ်လဲသူကစင်ကာပူနိုင်ငံကိုသွားပြီးတော့အလုပ်လုပ်တယ်။အလုပ်လုပ်တော့တဖြည်းဖြည်းသူကကြိုးစားတဲ့အတွက်တနည်းနည်းနဲ့တကယ်လဲအခြေကျလာပြီးနောက်ဆုံးသူကမန်နေဂျာဖြစ်သွား။မန်နေဂျာဖြစ်ပြီးသူ့တကယ်လဲကုမ္ပဏီတစ်ခုလုံးကိုသူ့လက်ထဲအပ်ပြီးထွက်ရတော့သူကလုံရင်းလုံရင်းနဲ့မနေ့ကနာရရနဲ့ရုံးသွားလိုက်တာည7နာရီမှအိမ်ပြန်နေ့တိုင်းဒီတိုင်းပဲတနေ့နေ့လည်းသူကပြည့်ရမရှိဘူးကွန်ပျူတာကလုံးကသူ့စီမှာတောင်းလျှောက်ကွန်ပျူတာနဲ့ဟိုကကျွေးတောင်းရတယ်ကျွေးယူရတယ်ဟိုကဆက်သွဲဒီကဆက်သွဲအီးမေးလ်နဲ့သူကအလုပ်လုပ်နေတာတယ်လီဖုန်းနဲ့တကွမ်းကွမ်းလာနေသူအဲ့မှာအယမ်းမဲ့တကားတည်းဟိုစိတ်ဖိစီးမှုတွေများပြီးတော့မပြောတော့ဘူးလူဘဝဘာတွေပဲလဲမနေ့မိုးလင်းအေ့ရထားပြီးတော့မိုးကြုံမှကဗန်းကနရေချိုးသမင်းစားပြီးအဲ့ရတဲ့ဘဝကြီးကဘာတိပဲရှိမှစိတ်ကတည်းကကြာတော့ဒီဘဝကသူလူဖြစ်ရတဲ့အရာတော်လုံးဝမသိတော့မပြောတော့အဲ့ဒါနဲ့သူစိတ်ဖြစ်သီးမှုတာမခံနိုင်နဲ့အလုံးထွက်ပြီးသူကပြန်လာပြန်လာတော့သူ့ဘေးကနေပြီးတော့လာသားမင်းအလုံးထွက်လာတာမှန်တယ်သူကတော့အားပေးတဲ့ဘေးကတော့မှန်တယ်ကဲနေမလုံးနဲ့စင်းနေလားဆိုတော့ခါလဲသားနဲ့ပြောပြပပစစ်တွင်ကစားဘာညာပေါ့နော်စိတ်ပြေလက်ပြောက်လို့တချင်းဆိုဘာညာစိတ်ပြေအောင်လုပ်လိုက်တနေ့ကြတော့မှသူ့သားကိုသူကမီးဟိုတဲ့ခေါ်သွားသားတဲ့မင်းတို့တခုပြအောင်မဲတဲ့နွားကြီးတဲ့တလည်းပဲပြုတ်ပြတလည်းပဲသူ့ရှေ့မှာတခါလဲဂံအိုးတော့ပြစ်ထဲတာချောင်းချောင်းနဲ့တခါလဲမာမာထန်ထန်ကြီးကြောက်ကဲဒီမှာကြီးတဲ့သားရေထက်ပြီးတော့မီးပုံပုံတဲလိုက်တနာရီနနာရီ၃နာရီလောက်ကြတော့ကလဘဲကပျော့ပြဲသွားတာတဲ့မင်းကြည့်တဲ့ကလဘဲကဘလောက်မာတာလဲတဲ့ဒါမနဲ့
မင်းနဲ့တွေ့တဲ့ခါကျတော့ပြော့သွားတယ်တဲ့ကြည်တန်းတော့တဲ့မင်းကထပ်ပြအောင်ပဲတဲ့ဟိုမှာကျဲဦးတဲ့အဲ့ကျဲဦးမင်းအခုလို့ချလိုက်တဲ့ခွန်းဆိုကွဲသွားပြီးတော့အကြီးတွေထွက်သွားမယ်အင်မတန်ပြော့တယ်တဲ့အင်မတန်အချိမကန်ဘူးတဲ့ဆက်ချိရှလွယ်တဲ့ကျဲဦးတဲ့ကျလာနဲ့ကွဲသွားမှာတဲ့အဲ့ကျဲဦးကိုဒီမင်းရင်နိုးတဲ့ထည့်ကြည့်လိုက်ထဲလက်ကနိုင်ဝဲကြော်ကြော်ထည့်လိုက်တဲ့ခါကျဲဦးကမားတောင်တော့ဒါမင်းမြင်တယ်မလားတဲ့လောကကြီးမှာကွာတဲ့အပြင်းမကြည့်တော့မာသလိုရှိတဲ့ကလဲပဲလို့ကောင်မျိုးတွေရှိတယ်လေဒါပေမဲ့အဲ့ဒီကောင်ကလောဘနဲ့တွေ့တော့ပျော့ပြဲသွားတာတဲ့မင်းတွေ့လာတဲ့ကျက်ဦးတဲ့အပြင်းမကြည့်တော့ဒီကောင်ကပျော့ပျော့နဲ့ခံနိုင်ရေမရှိဘူးလို့ထင်ရတာတကယ်တော့လောဘနဲ့တွေ့တဲ့အခါကျဒီကောင်ခံနိုင်ပြီးတော့မားကောင်သွားတာတဲ့အေးမင်းကနောက်တစ်ခုပြအောင်မယ်တဲ့ရှင်နေဦးထဲမှာသူကဟောဒီမှာကြီးတဲ့ကော်ဖီမုန့်တစ်ခုကိုကော်ဖီမုန့်တစ်ထုပ်ကိုဖြီးပြီးတော့သူကထည့်ပြလိုက်အဲ့ဒီကော်ဖီရေအိုးထဲမှာရေနိုးထဲရောက်တဲ့ကော်ဖီကမှုေးပါကမင်းမြင်တယ်မလားတဲ့စောစောကရေနွေးပွက်ပွက်ဆူးနေတယ်တဲ့အဲ့ဒီရေနွေးကကော်ဖီမုန့်ကြတော့ဗာပြစ်သွားလေတဲ့အဲ့ဒီရေနွေးကအယောင်ပြောင်းသွားတယ်ပြီးတော့အဲ့ဒီရေမှုေးထဲမှာသူ့ရဲ့ရေရဲ့အနံ့မရှိတော့ခနဲ့ကော်ဖီနဲ့မှုေးသွားတယ်လောကကြီးမှာကွာတဲ့မင်းကော်ဖီလိုလူမျိုးဖြစ်အောင်လုပ်ရမှာလောကကြီးကိုမင်းကမင်းရဲ့အယောင်စုပစ်လိုက်ပြီးတော့မင်းရဲ့အနတ်အရသာပေးနိုင်တဲ့လူမျိုးမဖြစ်အောင်လုပ်ရမှာမင်းကော်ပြီးလို့လူမျိုးဖြစ်ရမှာဟာအဲ့ဒါလေးဖတ်ပြီးတော့ဟုတ်တာပဲငါတို့ကလောကကြီးကိုကော်ပြီးလို့လူမျိုးဖြစ်အောင်လုပ်နိုင်ရင်ခံကြမှာငါတို့ကဘုနာကျက်ဦးလို့လူမျိုးလည်းမကောင်းဘူးကလည်းပဲလို့လူမျိုးလည်းမကောင်းဘူးကော်ပြီးလို့လူမျိုးဖြစ်မှာငါတို့ကအများအကျိုးပြုနိုင်မှာဆိုတာဒါလေးတွေ့လိုက်တဲ့ခါကျတော့ကျွန်တော်အဲ့မှာစာဖတ်တဲ့အရာသာနော်အတွေးရလိုက်တာလေအရန်ကြည့်လို့ပါနောက်တခါကျွန်တော်အင်တာနက်သွားတော့ပုံကလေးတစ်ပုဒ်တွေ့ပြန်ဆီယာမနဲ့အကြောင်းလူလေးနဲ့ဆီယာမအဲ့မှာဟိုယောက်ျားလေးအကြောင်းမို့မိန်းကလေးအကြောင်းဆီယာမအကြောင်းလူလေးတွေကိုမင်းတို့အိတ်ထဲမှာလဲအာလူးငါးလုံးထည့်ခဲ့ရမယ်တဲ့ကြီးကြီးသေးသေးရတယ်ဒါပေမဲ့သေးသေးလေးတော့မဖြစ်စေနဲ့တဲ့အန်ဒီတော့လုံးရွယ်နဲ့ကျင့်လဲရတယ်တဲ့မင်းတို့နေ့တိုင်းချက်ခဲ့ရမယ်တဲ့အဲ့ဒီအာလူတွေချက်ခဲ့ပြီးတဲ့အခါမှာတဲ့မင်းတို့အဲ့ဒီအာလူတွေကိုလုံးဝဆရာမထုတ်လို့မပြောမချင်းထုတ်ဖို့မရှိဘူးတဲ့နောက်ပြီးတော့အဲ့ဒီအာလူတွေကိုတဲ့မင်းလွယ်တဲ့မှာချက်ထားပြီးတဲ့အခါမှာတဲ့မင်းဘဲတော့သွားယူသွားမယ်ဒါသာတဲ့နေရာရောက်လဲမင်းယူသွားမယ်ဩတန်းစင်ငန်းသွားရင်လည်းမင်းယူသွား။ကဲမင်းတို့ဆရာမကိုချစ်လားလေ။ချစ်တယ်။ဆရာမပြောတဲ့စကားနားထောင်မလား။နားထောင်မယ်လေ။အဲ့လိုဆိုရင်မင်းတို့အေကအာလူပုတ်ပြီးယူပဲ။အာလူတွေယူပဲတဲ့။အဲ့မှာမင်းတို့အိတ်တွေကိုချက်ပြီးတော့သေခဲ့ဆိုတော့ပရမတ်တရားသေလား။ဘာသူတို့ပြဿနာမရှိဘူး။ဒုတိယတရားပြဿနာမရှိဘူး။တတိယတရားလည်းကြတော့အာလူတွေတရားလေးလား။သတုဒ္ဒကြတော့အာလူတွေကနည်းနည်းအရေထွက်လား။ပုတ်လား။ပြင်သမစရမခွန်ရဲလောက်လည်းကြာအာလူတွေပို့ပြီးအရေထွက်ပြီးအနံ့ထွက်နေဆံမဆံမလည်းဒီမှာမဖြစ်တော့ဘူးလေအာလူတွေကအရေထွက်နေပြီးတဲ့ကပို့နေပြီးအနံ့ငယ်လည်းစိုးနေပြီးတဲ့အဲ့ဒါကျွန်တော်ကျွန်မတို့ဒီတိုင်းသက်သားမှာလားတဲ့အဲ့တော့မှဆံမကဲမင်းတို့မြင်တဲ့အတိုင်းပဲတဲ့အာလူပုတ်ကြီးဖြစ်သွားပြီတော့တဲ့ထဲ့တော့မင်းတို့ကအာလူပုတ်မဟုတ်ဘူးလေအာလူတွေထဲ့တာတဲ့ဒါပေမဲ့အခုအာလူပုတ်ဖြစ်သွားပြီတဲ့အဲ့ဒီအာလူပုတ်ကြီးကိုမင်းတို့မလွယ်ကျင်တော့ဘူးလားတဲ့အေးအဲ့ဒီအာလူပုတ်ကဘာနဲ့တူလဲဆိုတော့မင်းတို့ရဲ့အဘုံအာသာဒါရင်းနဲ့တူတယ်တဲ့မင်းတို့လူတယောက်ကိုမကျင်တာဘူးမုန်းတယ်လူတယောက်ပေါ်မှာမင်းကကလစားကျင်ကျင်နဲ့အာခါစားတွေထားတယ်အဲ့လိုထားရဆိုရင်တဲ့မင်းတို့အခုအာလူပုတ်ကြီးပါသလိုမင်းတို့စိတ်ထဲမှာတောက်လျှောက်ပါသွားတာတဲ့ဘဲတော့ကအဲ့ဒီစိတ်ကြီးရှိနေတဲ့အတွက်မင်းစိတ်မချမ်းသာဘူးတဲ့အဲ့ဒီစိတ်ကြီးရှိနေတဲ့အတွက်မင်းဘာမှလည်းမင်းကဖြောင့်နှံတန်းတန်းလုပ်လို့ရမှာမဟုတ်ဘူးတဲ့။ရန်လိုနေမယ်စိတ်တူနေမယ်မင်းခံစားနေရမယ်ဒေါသတွေဖြစ်နေမယ်မုန်းတီးနေမယ်ဆိုရင်မကောင်းဘူးတဲ့။အဲ့ဒါမင်းတို့အာလူပုတ်ကြီးရှိနေတယ်လို့ပဲ။အဲ့ဒီအာလူပုတ်ကြီးကိုမင်းတို့ဖယ်လိုက်ပါ။အဲ့ဒီအာလူပုတ်ကြီးကိုမင်းတို့လော်ရီထဲကဖယ်လိုက်တယ်လို့ပဲ။မင်းတို့ရင်ထဲမှာဘာအညိုတီးတွေဘာအာဃာတတွေ
ဘာမကျေနပ်တာတွေဝင်တို့မှုတွေမနာလို့မို့လုံးဝမရှိပါသေးနဲ့တဲ့ကလေးကအဲ့တော့မှသိပါတယ်ဆရာမကသူတို့အာလူပုတ်ကြီးဘာဖြစ်လို့လွယ်တဲ့ထက်ခံရတာလဲဆိုတော့အဲ့တော့လူဘဝမှာကျွန်တော်တို့ကအာလူပုတ်ကြီးဘယ်လောက်တည်ခဲ့ပြီလဲကိုယ့်အိမ်ထဲမှာဘယ်လောက်ကူလောင်ခဲ့ပါလဲကိုယ့်အိမ်ထဲမှာဘယ်လောက်ထားခဲ့ပြီလဲအဲ့ဒီအာလူပုတ်ကြီးကိုကျွန်တော်တို့ကမြဲမြံဖယ်ရှားလိုက်မယ်ဆိုလို့ရှိရင်ငြိမ်းချမ်းသွားမယ်ဟာအဲ့ဒါလေးကျွန်တော်ဖတ်ပြီးတဲ့အခါမှာအယံမဲ့တခါလဲပီတိဖြစ်ရတခါလဲဒီလိုပဲဒီကတော့အဖြစ်ပြက်ကလေးတစ်ခုအဲ့ဒီအဖြစ်ပြက်ကလေးကတခါတော့ကျွန်တော်ချင်းအောင်မဲ့ချင်းအောင်မဲ့ကိုသွားတဲ့အခါကျတော့သူကလေနဲ့သွားလေနဲ့သွားတဲ့အခါကျတော့အဲ့ဒီလေရင်ကဟိုတခါတလေတစ်ပတ်လုံးသူကလက်မမရတခါတလေကျတော့သူကဒီနှစ်ပတ်သုံးပတ်ကြာတဲ့အပြင်တခါလေကျတော့မရကုန်မရတချို့ကျတော့သုံးလေးရက်ကြာတခါတော့လူတယောက်ကသွားမယ်ဆိုပြီးတော့လေလက်မသွားဘူးသူကကံကောင်းမှကံကောင်းမလို့ချက်ချင်းလက်မရလိုက်ဟာသူပျော်သွားတယ်ဟာကံကောင်းလိုက်တာဆိုတော့သူပျော်ပြီးအိမ်ပြန်သွားတယ်လေမြန်နဲ့ပင်ကွင်းချင်းက6နာရီအဲ့ဒါနဲ့အိမ်က4နာရီသူကတခါလဲတက်စီငားပြီးတော့ထွက်လာမနေ့ကသူပျော်နေသူကံကောင်းနေဆိုတော့ပျော်နေလမ်းလည်းရောက်တော့ကံဆိုးကျင်တော့တက်စီကပြက်သွားပြက်သွားတော့ဘာလို့ပြက်မှန်းလည်းမသိဘူးသူလည်းဘာဆက်လို့လို့မရလေရင်လည်းအချိန်မီသွားမှာဖြစ်နေတော့သူဘာလို့မှမသိအဲ့ချိန်မှာသူကကားမီးရောင်လေးတစ်ခုတွေ့လိုက်သူကတစ်ခုကလက်ဖမ်းတားလိုက်ကားကဆိုးရသွားကံကောင်းညင်တော့အဲ့ဒီကားထဲမှာသူ့အပြိမိတ်တွေဖြစ်အဲ့ဒါနဲ့သူ့ကိုတခါလဲလေငွေ့ခေါ်ပြီးတော့ပို့ပြီးအဲ့တော့ကံကောင်းလို့လေငွေ့ရောက်သွားကံဆိုးကျင်တော့လေရင်ခွေးမှာလေရင်ကပြက်အဲ့ရင်ပြက်နေတော့သူတို့ကဘာလို့မှမသိဘူးခီးတဲ့တွေကထိုင်းမိုင်းပြီးတော့နေရတာပေါ့အဲ့ခဏကြာတော့ကံကောင်းကျင်တော့အဲ့ဒီလေရင်ကိုပြင်နေတဲ့လေရင်မူကခါနဲ့ညံ့နေမှလာတာအဲ့နေရာတခါလဲသူကချက်ချင်းရောက်လာရောက်လာပြီးတော့တခါလဲပြင်ပေးလိုက်တော့ကံကောင်းကျင်တော့လေရင်ကတက်သွားကံစိုးကျင်တော့နိုင်ဝဲတော့ကြာတော့အဲ့ဒီလေကပန်ကာရက်သွားပြန်ပန်ကာရက်တော့ဘာလို့လို့လုံးဝမမသိအဲ့ဒါနဲ့တခါလဲသူတို့လည်းပြာရာခန့်နေတာပေါ့ကံကောင်းကျင်တော့လေရင်ဝင်နှန်းလာပြီးတော့သူတို့ကိုအတက်ကယ်လေဒီလာတက်ပြီလာတက်ပြီးတော့လေရင်အပြင်းနေပြီးတော့မလွယ်ဘောက်ကနေတွန်းချလိုက်အဲ့တော့လေရင်ကိုအပြင်ဘက်ကိုဗာလဲသောက်ဆုံးမျိုးတော့ပြုတ်ကျသွားတာကြောက်ခဲကြီးပြုတ်ကျလို့ပြုတ်ကျတယ်ကံဆိုးကျင်တော့လေရှိရမပွင့်မပွင့်တော့ကြောက်ခဲကြီးကျလို့ပြုတ်ကျအဲ့လိုပြုတ်ကျနေမြေပြင်နဲ့ပေ900လောက်အလိုလောက်ကျတော့ကံကောင်းကျင်တော့လေဒီကပွင့်သွားအဲ့လေဒီကပွင့်လဲပွင့်သွားဟောသူလည်းပြောတာပေါ့လေဒီမှသူမှဟိုတခါမှမမခုံဘူးတဲ့ကိစ္စတောင်သွဲမြောက်သွဲဆောက်လျှောက်ဆွဲတာပေါ့အဲ့တော့တောင်သွဲမြောက်သွဲလျှောက်ဆွဲရင်လည်းကံဆိုးကျင်တော့သစ်ပင်တွေပြန်မှချိတ်သွားတယ်ချိတ်သွားတော့သစ်ပင်တွေပြန်မှကံဝိုင်းကြီးဘာလို့မှမသိဘူးဘာလို့မှမသိတော့နောက်ဆုံးတော့ခြေကားရလက်ကားရနဲ့လုံနေတော့မှကံကောင်းကျင်တော့မြောက်နေတဲ့ချက်ကဝိတ်ကနေတက်လိုက်တာသိပင်သိပြားနေတော့လေကြီးကလွတ်သွားပြီးတော့ကောက်ယူပုံပေါ်သွားကြဒါပေမဲ့ကံဆိုးကျင်တော့ကောက်ယူပုံအောက်မှာထွန်ချစ်ကြီးကပက်လက်အော်လူ့ဘဝရဲ့ကံဆိုးကံကောင်းဒါပဲခင်ဗျားတို့ကံကောင်းပြီဆိုလက်မမထောင်နဲ့တော်ကြကံဆိုးမှာကံဆိုးပြီဆိုတော့ဝမ်းနဲ့မနေနဲ့တော်ကြကံကောင်းမှာအဲ့တော့ကံဆိုးကံကောင်းတလဲစီလာနေတာအဲ့တော့ဒီအောင်ကိုတိထားမှတော့ကံဆိုးနေတဲ့အချိန်မှာအားငယ်မနေတော့ဝမ်းနေမနေတော့ချက်ကံကောင်းအောင်အဲ့တော့ဘောကိုစိတ်ပြက်အားငယ်နေတဲ့အချိန်မျိုးမှာဒီပုံမြင်လေးသာဖတ်လိုက်ရရင်အရန်အားရှိသွားမှာပဲအဲ့တော့တခါတည်းမှာတော့ကျွန်တော်တို့ကကံကြမ္မာစီရင်ပြဌာန်းပြီးသား
အလုံးကသူ့နေရာနဲ့သူကွက်ကြည့်ဖြစ်ပြီးသားလူရမသိလို့ဒါကြောင့်လဲဘေရင်ဆရာတွေကတောင်းစားနေတာလူတွေကကံကြပ္ပာကိုသူကကြိုသိတယ်ဘာဖြစ်လို့လဲဆိုတော့သူကစီစဉ်ပြီးသားဘသူကဘာပြန်ဘသူကဘာပြန်ဘသူကဘာပြန်မလဲဆိုတော့အကုန်လုံးကွက်ကြချတာဒါကကျွန်တော်ဘလိုင်းပြောတာမဟုတ်ကျွန်တော်ဘဝအတွေ့အကြုံနဲ့ကျွန်တော်ပြောလိုက်ကျွန်တော်1983မှာအလဲရန်ကျောင်းကြီးယာရုတုံးမြင့်ကြီးဆိုပြေးလိုက်တော့ကျွန်တော်ကယာရုဆိုယူတာဟုတ်အာငါကြောင်းကြီးပဲဆိုတော့အဲ့တော့ကျွန်တော်တက်က30ပဲရှိသေးတယ်30ဆွန်းဆွန်းပဲရှိသေးတယ်အာတခါလဲပျော်ပြီးတော့တခါလဲရှင်းအောင်တက်သွားဟိုကြတော့တွားလာလဲဒုက္ခစားလာလဲဒုက္ခနေရလာလဲဒုက္ခကျွန်တော်ရွာကိုတီးတရားနေသွားဖို့အတွက်မနေ့7နာရီလမ်းလျှောက်သွားညနေ9နာရီမှရောက်တနေ့ကလမ်းလျှောက်ပေပေါင်း9600ကျော်နေတောင်းနေစင်းမနေ့ဗုဒ္ဓမြတ်ကိုဖျက်9600ကျော်ပြန်တက်တောင်ကိုလို့ပတ်ပြီးတော့မှညနေ9နာရီလောက်ရောက်မှရွာကိုရောက်အဲ့တော့တောင်ပတ်လမ်းဆိုတာတပေကွဲပဲရှိတယ်ဘိုးဘွားကတခါကျကြောက်ကြီးတစ်ပင်ဘာမှမရှိဘူးပြုတ်ကြံဒလိကောက်ခွေးပဲကဲသူကင်းဝဲဂျင်းကလေးတော့ခွေးသာဖြစ်မယ်သိရလားဆိုတော့ကြာလေးပဲနော်ပြုတ်ကြသွားလို့တော့သိပြီပဲပြီးတော့ဟိုလဲရောက်တော့ဘုရားဘာသာဆိုလို့ကျွန်တော်တယောက်တည်းရှိတယ်။ဘာမှလူမျိုးတယောက်မှမရှိဘူး။ရေလည်းမရှိဘူး။ကျွန်တော်အတွက်စပယ်ရှယ်ဆရာကြီးမလို့ဖွင့်ရေးပေးတဲ့အပြင်နဲ့ပါဠိဘုန်းတစ်ပုံရတယ်။တနေ့လုံးနေမှာအဲ့ဒါတစ်သက်ကြာပြီးညမနေ့မိုးလေးမှာအဲ့ဒါဒါတော့မှသူတို့ကကျွန်တော်ရဲ့ရေသွားလမ်းကြောင်းသူတို့ကတောင်စီရစောင့်ချက်ပေးလို့ဂျမ်းလူကဖြတ်မိအောင်စောင့်ချက်ပေးတဲ့အတွက်ကျွန်တော်ကဒီပါဠိဘုန်းတစ်ပုံရတယ်အဲ့ဒီပါဠိဘုန်းတစ်ပုံးနဲ့ချိုးရတယ်၊တောက်ရတယ်၊ဆေးရတယ်၊ဖို့ရတယ်၊ရှင်ရတယ်၊ချက်ရပြုတ်ရတယ်ရေရှားတဲ့ဒုက္ခကိုရေလည်းခံပြီးတဲ့အခါကျတော့ဝယ်သားပြာဈေးလည်းမရှိဘူး၊ဘာမှမရှိဘူးချက်သားစားကြလားစားကြလက်ညှိုးထိုးဘုဘကကိုပြေရော့ပတ်သံပင်သွားပြီးတော့ရန်အမွှင်းတို့ဘုဘကကိုချက်စားဝယ်သားစားကြလားဟိုလူနဲ့ဒီလူနဲ့ပေါင်းဟိုလူနဲ့ဒီလူနဲ့ပေါင်းသူတံမိုးက2500ဆို2500ပြီးအောင်လိုက်ဆက်စူပေါင်းစားပေါင်းလို့ပြီးတော့မှအိုက်ဘွက်ကိုတတ်ပြီးတော့စားအမဲသားတော့မရဘူးကွဲရှိမှစားငားမရှိဘူးတောင်ပေါ်မှာဘာငားမရှိဘူးအဲ့တော့ဘာစားရလဲဆိုတိတိတိရွဲ့မုံရင်းခေါ်တကားပြီးအရာနဲ့စိတ်ကကြအဲ့ကြဲမှာတခါလဲသစီပြီးရှိတယ်လို့ပြောသေးတယ်ကျွန်တော်နေတဲ့အိမ်မှာသူကအเจ้าကြီးနေတဲ့အိမ်ကပေါင်းမဲပြီးတော့အင်ကျဲတယ်အဲ့ဒီမှာတခါလဲကျွန်တော်လိုက်ပြီးတော့အလေတန်းပြဆရာပြောတယ်ဆရာကြီးရဲ့အဲ့ဒီအိမ်ပေါ်မှာလဲတဆေပြူးကြီးနဲ့ကောင်ကျွန်တော်တို့မျက်စိနဲ့မြင်လာတာလေကျွန်တော်အိမ်ပေါ်တော့မတက်သေးဘူးကျွန်တော်မိတ်ဆက်ပေးတယ်တဆေပြူးကြီးနဲ့ကောင်ရှိတယ်အဲ့တော့တဆေပြူးကြီးနဲ့ကောင်နဲ့ကျွန်တော်လည်းအဲ့မှာနေရအောင်မယ်စားစရာတောက်စရာလည်းမရှိဘလို့စိတ်ကကြံမှမသိကြောက်တာလည်းတအားပဲပရမတော့ကျွန်တော်တန်ဖို့ကြီးကြီးရုပ်ရတဲ့ဒါရာကြီးရုပ်ဖတ်တဲ့ဆဲတဲ့သူတို့ကဘာပြောလဲဆိုဆရာကြီးကဒါပထမဆုံးဗမာပဲတဲ့ဗုဒ္ဓဘာသာလက်ထောက်ရောက်လာတာဆရာကြီးပထမဆုံးပဲတဲ့အဲ့တော့ကျွန်တော်စဉ်းစားငါကမ္ဘုတ္တရေရွတ်ဘုရားသာရေရွတ်ဒါပထမဆုံးဆိုတော့ဒီတသိပြူကြီးနဲ့ကောင်ကဗုဒ္ဓဘာသာမဖြစ်နိုင်အဲ့တော့ဒီတသိပြူကြီးနဲ့ကောင်ကခရစ်ယာန်ပဲဖြစ်မယ်အဲ့လိုဆိုလို့ရှိရင်ငါဘုရားသာရေသူနာမလဲရင်ဘယ်လိုလုပ်တော်ကြကိုဖရားသာရွတ်တာလေကိုကနားမလည်လို့မကြောက်ဘယ်နဲ့လို့အဲ့တော့တ냐လုံးကိုကသူမကြောက်တော့ကိုကကြောက်အောင်နေရလက်ပြားချီပြားလေးကိုအေးနေတယ်အဲ့တော့အရန်ကန်ဆိုးတယ်ဆိုပြီးကျွန်တော်ဒိုင်ယာရီတွေရေးတာတခါလဲဟိုအခုမှကိုထောင်ကိုချလိုက်တယ်လူရလည်းမရှိတော့ဘူးတောင်ကိုလုံးကကိုကိုယံပြီးတော့ထွက်လို့လည်းမရကိုကသာကိုအချင်းချတာလားဗမာပြည်မှာဒီလောက်နေရအများကြီးရှိရတာနဲ့ဒီလောက်ဆိုးပြီးတော့ခေါင်းနဲ့နေရာကြမှာငါကြမှာဘာလို့ရောက်ငါဒီတော့ကံဆိုးတဲ့လူလားကိုယ့်ကိုတွေးရင်တခါလဲဒေါသဖြစ်ရတယ်ဝင်နေရတယ်ခံစားအဲအဲ့လိုဖြစ်တော့မှအဲ့မှာကျွန်တော်တရေကြောက်တဲ့အတွက်အိမ်မက်အလောင်းဝတ္ထုကိုရေးတာစာရင်းရေးတခါလဲအိမ်လိုက်လာတော့မှအိမ်လိုက်တယ်နှုတ်မဲ့ဟိုစိတ်ကအိမ်မပြောပဲတရေကြောက်နေမှာဆိုလို့အဲ့တော့တနေ့ကို15မျက်နှာမျက်နှာ20လောက်ရေးပြီးတော့ကျွန်တော်အိမ်နေ့လောက်ကြာတဲ့အခါကျတော့ဒီလောက်ဖြူတဲ့စာအုပ်ကြီးတက်ဝရအ
Aimer long would you say you, Yaga? Diyanoto, I would do Toby Melu Lysa, they are not over you. Such a way, Dara, Toby Melu, Yamamishi. Now don't go over than I go to like Oma, Kobolan was shown up. A Yamajan, now Zongama, Gansu Gangong over, Gansu Red, Gosau, Gangong, you know. Era, Muda Sabi, Suyale. Era, do not have a little Jan, Yaya. Era. တခါတခါကန်ဆိုးတယ်လို့ထင်နေရတယ်ကနောက်ကန်ကောင်းမှုတွေဖန်ပြီးပြတာဖြစ်ကျွန်တော်အဲ့တော့ကချင်းအောင်လာမရောက်ခဲ့လို့ဆိုရင်စာရေးပြဖြစ်ဖို့ရမျိုးသားစာပေစုရဖို့ရဆိုတာဖြစ်လာမှာမဟုတ်တော့ဒါကြောင့်မလို့တခါတရံမှာကန်ဆိုးဘူးကနောက်ကန်ကောင်းမှုတွေဖန်ပြီးပြထားတာဆိုတဲ့အသည့်ကိုကျွန်တော်ကအဲ့မှာရလိုက်အဲ့တော့စာပိုင်းချင်းရရလိုက်တဲ့အကျိုးကျေးဇူးကကျွန်တော်တို့တော့အရှမ်းပဲဟုတ်လ
တဲ့မှာကျွန်တော်အင်တာနက်ကဖားရတဲ့ပုံလေးတော့ပုံပဲနော်အဲ့ဒါဗာလဲဆိုတော့တစ်ခါတော့ဟာတဲ့မြောက်တကောင်ရှိတယ်တဲ့အဲ့ဒီမြောက်တကောင်မြောက်အုပ်ကြီးဖြစ်ရိုးသားတယ်ဖြောင့်မတ်အဲ့တော့သူကလည်းတခြားမြောက်တယ်လို့ခုံဆော့ခုံဆော့နဲ့အစာရှာမထားနိုင်တဲ့အတွက်သူကအလုလာလျှောက်ဗာလျှောက်လဲအလုလာလျှောက်တဲ့ခါကျတော့အဲ့မှာသူ့ကိုဗာပေးလိုက်တယ်ဆိုတော့ဂိုရောင်မှုရာလူပေးလိုက်အဲ့ဂိုရောင်မှုရလူပြီးတော့တကဂိုရောင်မှုသူဆောင်ရတဲ့ဂိုရောင်ကငချောက်ဂိုရောင်ဖြစ်အဲ့တော့ तू မကြိုက်ဘူးမကြိုက်တော့ငချောက်ဂိုရောင်ကို तू ကသစ္စာရှိရှိနဲ့ကောင်းကောင်းမွန်မွန် तू ကဆောင်တဲ့အခါကျတော့နာမည်ကောင်းရနာမည်ကောင်းရတော့မှသူ့ကိုရလူတို့ပေးမယ်ဆိုတခါလေအဲ့ဒီရဲ့ဘုတ်ဘွဲကနေဆုံးဖြတ်လိုက်အဲ့တော့ရလူတို့ပေးတဲ့ဂိုရောင်ကငပြောသည့်ဂိုရောင်ဖြစ်ငါပြောသေးကိုယ်တော်ဖြစ်နေတဲ့ကအဲ့မြောက်ကအတင်းညင်းတာပဲမလုပ်ပါနဲ့မလုပ်ပါနဲ့ကျွန်တော်ယာတူးလည်းမတူးပါနဲ့ကျွန်တော်ငါချောက်တော့တော့ကျွန်တော်မကြိုက်ဘူးဒီငါပြောသေးကြတော့ကျွန်တော်ကြိုက်တယ်ကျွန်တော်ငါပြောသေးကိုယ်တော်ခန့်လိုက်ကျွန်တော်မတမာမှုတွေလုံးမှာကျွန်တော်ခိုးစားမှာကျွန်တော်ဘောမှာဖြောင်းဖြောင်းမမနဲ့ကောင်းကောင်းပုံပုံနဲ့နေချင်တာကျွန်တော်ဒီလိုဒါလည်းမလုပ်ချင်ဘူးဒါကြောင့်ကျွန်တော်မခန့်ပါနဲ့အဲ့လိုပြောတဲ့အခါကျတော့ဘုန်းဘွဲကအေး तू ပြောတာလည်းမှန်တယ်ဒါနဲ့မရတော့ဘူးတို့တင်လိုက်ပြီတို့အထက်ကဘုတ်ဖွဲ့ပြီးတို့ကတင်လိုက်ပြီအဲ့လိုတင်လိုက်တဲ့အတွက်တို့အမိန့်သာလည်းထွက်သွားပြီထွက်သွားတော့အခုကျမှမြောက်ကိုယ်တော်မူကငပြောကိုယ်တော်မဆောင်နိုင်ပါဘူးတို့ကပြောလိုက်မင်းတို့အစဘာလို့မစဉ်းစားရလဲဒါရီမင်းတို့ကြိုစဉ်းစားပါလားဘာလို့မိတ်တော်ကမင်းကတင်ညာရလဲဟာတို့ပဲစုခံမှာအဲ့တော့မဖြစ်ဘူးဒီဟာကိုအမိန့်သာတော့ပြန်ပြင်လို့မရအဲ့ဒီကကြတော့သူ့ကိုစောက်ရှောက်ဖို့အတွက်သူကလက်တော့နေအောင်ခံမယ်ဆိုတဲ့ခါလဲနောက်ကမြောက်ကိုယ်တော်မူကိုအကူပေးဖို့လက်တော့နေအောင်ခံလိုက်အဲ့ဒီလက်တော့နေအောင်ကမြောက်ကြီးကိုကြည့်ပြီးတော့ကိုယ်တော်မူကိုကြည့်ပြီးတော့သနာသာတယ်သူတို့ဆရာသူတို့ဆရာငပြောသီးကြိုက်တာကိုငပြောသီးလဲစားခြင်းအဲ့တော့အဲ့ဒီလက်တော့နေအောင်ကဆရာကြီးကျွန်တော်တို့ damage ပြမယ်အပြက်ပြမယ်အဲ့တော့အပြက်ပြတဲ့ငပြောသီးတွေဆရာကြီးစားပါအိမ်ထဲယူသွားပါကျွန်တော်တို့ကအပြက်သင်းပြလိုက်အဲ့တော့မြောက်ကိုယ်တော်မဟာငါအဲ့လိုမလုပ်နိုင်ဘူးလေငါတစ်သလုံးကိုယ်သိတာနဲ့ယက်တည်တာတဲ့မင်းတို့ကျွေးပေးလို့ငါစားတာမျိုးလည်းမဖြစ်နိုင်မင်းတို့လည်းဒီလိုမလုပ်အောင်ငါမကြိုက်ဘူးတဲ့အဲ့ဒါနဲ့အိမ်ထဲရောက်တော့သူ့ဝိုင်းဆူတာမိသားစုကရှင်ဒီလောက်တောင်တုံးရလားတပည့်လိန်မှာဆရာအပတ်တို့ဆိုတော့သင်မသိဘူးလားတပည့်တွေကဒီလောက်လိန်မှာမှတော့ရှင်ကဘာဖြစ်လို့ထုံအနေရတာလဲအသာလေးငိန်ပြီးယူလိုက်ပါလားအဲ့ဒါကြတော့ तू ကမဖြစ်ချင်ဘူးအဲ့ဒါနဲ့ तू ဘုတ်ဖွဲ့သွားပြောတယ်အာဘုတ်ဖွဲ့များလူကြီးများခင်ဗျာကျွန်တော်ဟာယူသားဖြောင်းဝဆံများဘဝတက်တက်သာလုံးကျွန်တော်နေခဲ့တယ်အခုတော့ကျွန်တော်ငပြောသီးကိုတော်မှာလာပြီးတော့ကျွန်တော်ကိုတော်မှုဖြစ်ရကျွန်တော်မလုပ်ချင်ဘူးလို့တောင်းဆိုတယ်ဒါပေမဲ့ခန့်တယ်ခန့်တဲ့အခါမှာလည်းကျွန်တော်လက်တော့၂ယောက်ကိုခန့်ပေးတယ်အဲ့လက်တော့၂ယောက်ကလည်းကျွန်တော်ကိုလာပြီးတော့အပြက်စည်းစင်းပြပြီးတော့အကြံဉာဏ်ပေးတယ်ကျွန်တော်မလုပ်နိုင်ပါဘူးကျွန်တော်ရှုပ်ပဲပါအဲ့တော့သူတို့စဉ်းစားပြန်အဲဘယ်လိုလုပ်ရမလဲဗောအစည်းအဝေးတွေခေါ်လိုက်တဲ့အခါကျတော့လွန်သွားပြီအဲ့တော့ဒီအမားကြီးကငါတို့ကတော့ဘယ်လိုနည်းနဲ့မှတော့ဓာကြီးကိုပြင်လိုက်ရင်ငါတို့အသုံးမကျပေါ်တော့မှာပဲအဲ့တော့ဓာဦးတော့ငါတို့ကတို့အသုံးမကျတာမပေါ်အောင်တော့တို့ကဆက်ပြီးတော့စီစဉ်ဖြည့်ရှင်းရမယ်ဝိုင်းစဉ်းစားကြပါအောင်ဆို
kaum ini dek, di sana ada miao boya, nabi orang di makhojin lo, kuat ni apa makhojin macam ni dek di sana mula, dah tu yang tu kulo miao, julo miao, senang, siapa le, ni dah lupa lu senang le, julo so ini dek, tu letak, tu kurang muda kan, kita biasa orang yang tua, senjai ni lu dia tua. นอกจากปิสิอถุด้วยเตี่ยวขั้นพี่รอสยิงเตียะนี่ฉิ่งนี่หมดเตี่ยวขั้นพี่รอไอ้น่ะนี่อารมณ์สร้างจีบด้วยนอกจากเตี่ยวขั้นนอกจากลุงหายออกขั้นไอ้น่ะนี่นอกจากลุงหายออกขั้นเลยเหี่ยวจีบหลูมาตะคาแล้วกว่าลุลุไม่ยาหรอกอกวินสิงอ่ะตัวกูกวินจาแล้วอถุสิงอ่ะตัวกูปะแล้วทุบไปแล้วกว่าตะตะทุบไปแล้วสร้างจีบแล้วสิงงานงานเนี่ยตัวสิงงานงานเนี่ยตัว มาดอมบ่บ่มาดอมเนี่ยก็ได้ไม่ผิดหรอกท่านเจ้าว่าอ่าแต่ผมบ่ลาบ่สิมันคันบ่ไล่ก็ก้าวเนี่ยถ้าเป็นเนี่ยเหมี่ยวจี้อ่ะงะเปียวดิหมี่ดิมะซ่าได้คาจ้ะตุ๊มาตะนี้ติงะเปียวดิหมี่ดิมะซ่าหรอกตะบิงบิงตะลิงลิงเนี่ยเราสงสัยเสียกูเสียเนี่ยตีบ่ตีแล้วก็ฮะเปตนาเว้เหมี่ยวจี้รอตีบ่พี่เหมี่ยวจี้ไม่ใช่เว้ยเนี่ยดิมากวนนั้นนี่คั่นล่ะ โอ้มาน้าจ้างาเยาะเล็บเท่ากันเนี่ยคนเนี่ยไอ้คนเนี่ยเป็นลมเลยเปลี่ยนผิวฮะเปลี่ยนผิวเองงาลูกอ่ะดูข้าเยาะไหมบาปิลูกเมนูนักโบราณทารีมเส้นน้ำเนี่ยที่เราเว้นนั่นนี่ขันทารเลยไอ้เราดูเย่อะตรงมาจ้าละโบเลยไหมถ้าจะอันดีอะตรงมาจ้าละโบเย่งาลูกเราไม่ผิดชิวไอ้เราทักเส้นน้ำจ้าเป็นก้ามีที่เราตัวเองดูเป็นลมเลย ถ้ารวยรวยเลยเดี๋ยวก็จำไปละถ้าลิ้มยาเสียรวยรวยเลยถ้าเป็นลุลุ่มเลยไอ้ริมยาจีเนี่ยมาเลยไอ้ตะลูกเป็นชงตรงอ้ามยาจีเด็กของท่าข้างในบ่ถ้าตุบีอ๋ออ๋อเชื่อใจไม่ได้โอเคบ่ที่อะไรก็จะเอาพาเลยเด็กครับบาปิเนี่ยยาบ้าตัวลูกตัวมาได้แต่ตัววาจีเป็นเพื่อมาเป็นลุลุ่มกูตัวที่มาเป็นลุลุ่มกูอ่ะกูสิว่าเป็นลุลุ่ม กูว่ากูจะช้ามาไปลุลุ่มสาดเองลุ่มไปพี่บ่เนาะลูกอาม่าได้เอริกูมาเลยอาม่าอูมาเลยเชียงมาตีเลยคำมาเปลี่ยนไรเชียงนี้มาสู้ถ้าไม่เนี่ยเอริอาม่าอูถ้าจะพูดยังถ้าจะพูดยังเนี่ยอาม่าอูกายังกายเนี่ยดูว่าอาม่าอยากชี้ยี่พี่ตัวเลยคำมาบ้ามาลุลุ่มยาถ้าจะงับว่ามาถ้าลูกพาร์เดงับมาอูจูดามะแต่แกลูกงับมาเลยเลยเอริงับมาอูเวงกามิเชชินพี่เมย์สุดเลยอดีกู เอ้ยอะไรพับอยู่จังหวะยาวอ่ะยังจังหวะโอ้ด่าลีดีดีสาวลีดีพับได้ด้วยงาดีแล้วโอ้บ่เนาะอีจังงานกองมุมมุมเนี่ยละดีสาเอ้ยจะกูเว้ดีสาปัจจัยจูเว้ตัวจังหวะจีน่าไปแล้วกูสับปะใจมาอยากได้สิที่อะไรอยู่เลยจังหวะสับชิดดูไปเลยที่รู้สับปะจีเนี่ยเป็นงานได้อยู่สับปะจีเนี่ยไปกูบอกกู เพื่อองค์นี้ได้ผู้คนเนาะทำไมเนี่ยสามพันนี่เนี่ยไม่เอาแต่ข้าก็ตุ้ยอะยี่จีเลยตุ้ยได้ขอรับบุญยี่เลยสามพันเป็นมาตุ้ยได้เลยละข้าวแต่จังตุ้ยได้ขอจะได้ตุ้ยมิวเลยจันทร์รู้ว่าที่มาว่าลูกปูรู้แล้วบ่ที่ตุ้ยได้บ่เนาะไอ้เราดีเนี่ยมาจันทร์เนาะแต่ข้าที่นี่จะตุ้ยได้อะบ้ามาทำหัวด่าโดนละตั้งแต่ชีวิตตั้งนานเลยสิไอ้ลูกพี่อ่อนยุ่งงามดี แต่การที่อ่ะตัวเลือกตัวโดนตั้งแต่ชีวิตตั้งนานสุดตั้งเนี่ยเนาะแต่ไม่ยอมกูโดนนะจันโอ้พี่เจริญตะคุบเบี้ยวเบี้ยวแต่การว่าอเมริกันอาการได้ยังมุ่งจะสู้ว่าลากระบาดเจ็บว่าลากระบาดเลยเจ็บว่าลากระบาดยาวเตะขาเจ้าตัวนั้นจะชี้เจริญตะการมาดันเต็มเลยสู้กูโดนตะการเลยเขาเป็นสู้กูโดนตัวยีละเขาเป็นไม่เหมือนทั่วถ้าตัวมีวิวแล้วมี ถ้าจะนั่งรู้ด้วยสิเดี๋ยวมาดันจะยิ้มรู้บ่เป็นไม่มันถอยบุ่มถูกละเอ้ยพี่ไหนเนี่ยงานรู้บ่เป็นกับบ้านมีสวยอันสิเดียร์มีจีบออกมาด้วยที่ช่วยกันไม่รู้ว่ากับบ้านมีสวยอันรู้เดียร์เนี่ยมายกอะไรด้วยยิ้มรู้ไม่ยากละอะไรไม่รู้เปลี่ยนอยู่ละแกรู้เปลี่ยนที่ช่วยไหมอะไรเนี่ยคาร์เอ้ยมีเป็นอยู่เปลี่ยนละมีเป็นเปลี่ยนงานรู้ด้วยคาร์เอ้ยได้ความเป็นยาชินเนี่ยด้วยคาร์เอ้ยบ่เป็นอยู่ช่วยนะ กบามีสุรานุเดียร์เนี่ยมายิ้มรู้ยังไงบ่เป็นอยู่ช่วยนะตัวนั้นนี่จะจ้าด้วยตัวละตั้งนั่นเสียจะละกงอะไรบ่เป็นผิดวะ
အဲ့ဒါနဲ့သူတို့လည်းပျော်သွားသူတို့ရဲ့အောင်မြင်မှုပေါ့ဘောပင်ပေးလိုက်နောက်တစ်ခါသွားတဲ့အခါမင်းတို့ဒါနဲ့ဒီဘောပင်နဲ့မှ OK ဟုတ်ပြီအဲသူတို့ကလည်းနောက်တစ်ခါသွားတဲ့အခါပါဘောပင်ကမြင်ထွက်သွားတယ်ဟန်ကျသွားတယ်ဒီလိုပဲရရှာမှာလည်းအလားတူဖြစ်တယ်ရရှာအကသာရင်မှုတွေလည်းလက်ကဘာရောက်တဲ့အခါရေးတာရေးလို့မထွက်ဘူးအဲ့ဒါနဲ့သူတို့ဒီမှာပြန်ပြီးတော့ဟောဖြစ်တဲ့အခါကျတော့အဲ့ဒီနတ်သားဘွဲသူတို့ရဲ့ဒီအကသာရင်ဟာကြီးကြရေးဖွဲ့ကချက်ချင်းပြေရှင်းပေးလိုက်တပြားမှမပေါ်ဘူးအမေရိကန်ကတော့နှစ်နှစ်ကြာတယ်ဒေါ်လာ30ကျော်လောက်ပုံတယ်သူကတော့တပြားမှမပေါ်မချက်ချင်းပြေရှင်းပေးလိုက်ဘယ်လိုပြေရှင်းပေးလိုက်လဲဆိုတော့မင်းတို့ဘောပင်မင်းမထွက်ခဲတံနဲ့ရေးတဲ့ခဲတံပေးလိုက်တခါတော့ပြီးတော့အဲ့ဒီအတွေ့လေးတစ်ခုကဒေါ်လာသန်းပေါင်းများစွာတန်သွားတယ်အဲ့တခါမှလည်းဒီလိုပဲကဘာမှာနာမည်ကျော်နေတဲ့ပေါင်နာကုမ္ပဏီကသူကရောင်းရင်ရောင်းနဲ့ promotion လုပ်တန်း20လောက်ကုန်တယ်ဒါကြင်တန်း20လောက်ကုန်တယ်တစ်နှစ်တစ်နှစ်ကိုတစ်ကဘာလုံးရောင်းတာအဲ့လိုတန်း20လောက်ကုန်တဲ့အခါကျတော့တပြေးပြေးနဲ့သူကအယောင်းကတန့်သွားတယ်တန့်သွားတာအဲ့ဒီကုမ္ပဏီကအစည်းအဝေးခေါ်တာမဖြစ်တော့ဘူးတို့အယောင်းကကျသွားပြီတန့်နေပြီတပြေးပြေးကျလာတော့မယ်အဲ့တော့အချိန်မီငါတို့ကုစားရမယ်ဆိုတော့သူကလူ300လောက်ကိုတခါလဲအစည်းအဝေးခေါ်တာအဲ့တော့ marketing တွေပါတယ် manager တွေပါတယ်engineer တွေပါတယ် designer တွေပါတယ် technician တွေပါတယ်အစည်းအဝေးခေါ်ခေါ်တော့တို့တော့ဒီမှာဟောဖြစ်နေပြီရောင်းလာကြနေပြီတို့ဓာတ်ဘယ်လိုလုပ်မလဲဆိုတဲ့ခါကျတော့ designer ဟာ designer ကတုံးနေပြီအဲ့တော့ designer ကလေလုံးရမယ်ခုနချို့လို့ရပြက်ကလည်း quality ကိုဒီတက်ပုံကောင်းအောင်လုပ်အောင်ရေမွေးတာဒီတက်ပုံမွေးပြီးတော့တင်ပြနေတာ quality ကိုလုပ်အောင် marketing မှာကျမတို့ကဒီတက်ပုံပြီးတော့ TV တွေသတင်းစာတွေမှာပိုကြော်ညာမယ် magazine တွေမှာကြော်ညာမယ်ပြီးတော့အဲ့ဒီကြော်ညာတဲ့ပြည်ကိုဒုတူဒုစနစ်နဲ့ကျွန်တော်အိမ်နဲ့ရရောက်ပို့တာကိုကြိုးစားဟာတို့တယောက်တစ်ခုပြောတာအကြည့်ချက်ဘက်ကအများကြီးကုန်မယ်ပေါ့ကြည့်ပါဥက္ကဋ္ဌသူကခံပြီးတော့ဘဝင်မကြဘူးဖြစ်เออเดี๋ยวမျိုးပြောနေတယ်အဲ့တော့မှဟိုတောင်းဟာမင်းကလေးခန့်ငယ်ငယ်မင်းကလေးတယောက်ကမတ်တရဥက္ကဋ္ဌကြီးရှင်းတယ်ဟာဗာလဲကျွန်မရောအကြံပေးလို့ရလားရှင်းတယ်ဟာမင်းကဘာအနေနဲ့တက်တာလဲကျွန်မဒီကုမ္ပဏီကိုဝင်တာ3လပဲရှိပါတယ်တဲ့မားကတ်တင်းအနေနဲ့ဝင်တာပါတဲ့အဲ့မင်းကဒီစီးပွားကိုတက်ခွင့်ရတယ်ဆိုမင်းပြောခွင့်ရှိတာပေါ့တဲ့ပြောပါတဲ့ဩဂရာကြီးရှင်တဲ့ကျမတို့ပေါင်တာဘူးလေအယောင်းတွေ့အောင်ကျမအကြံပေးရမို့ဆိုရင်တဲ့ပေါင်တာဘူးရဲ့အပေါက်ကိုသုံးပုံတစ်ပုံလောက်ပဲချက်လိုက်ပါဟာဩဂရာကြီးအဲ့ဒါသူကချက်ချင်းလက်ကုတ်ကြည့်ရလူတွေကလည်းဘာမှမသိဘူးဘာမှမသိလက်ကုတ်ကြည့်ရနောက်မှတွေးကြည့်ကြပေါင်တာဘူးကိုသုံးပုံတစ်ပုံချက်လိုက်ရင်အရင်တဘူးကိုအရင်အပေါက်တိုင်းသုံးရင်တဘူးကိုတလခံပြီနဲ့အပေါက်ချဲလိုက်တဲ့အခါကျတော့တဘူးကို15ရက်ပဲခံတော့အဲ့လို15ရက်ပဲခံမယ်ဆိုရင်တလကိုပေါင်းတာခါတိုင်းတဘူးသုံးတဲ့လူကအခုငါးဘူးသုံးရတော့အဲ့လိုငါးဘူးသုံးမယ်ဆိုရင်ဓာတ်ရှင်ပေါင်းတန်း30ကုန်တာကနေဘယ်လောက်ဖြစ်သွားမလဲဓာတ်ရှင်ပေါင်းတန်း40ရောင်းရမှာပေါ့ပတ်စံကြပြားမှမကုန်အဲ့တော့ပေါင်နာဘူးလေးကိုသုံးလို့တပုံချက်တယ်ဆိုတော့အကြံဉာဏ်လေးတစ်ခုကဒေါ်လာတန်းနဲ့ချီပြီးတန်သွားတယ်။အဲ့တော့ဒီအတွေးမျိုးလေးတွေကျွန်တော်တို့တွေးတတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘဝတွေမှာလည်းအများကြီးအကျိုးရှိပါတယ်။တခါတရံကြတော့ကျွန်တော်တို့က mindset ဖြစ်နေစိတ်ကစွဲနေပြီးတော့တွေးလို့မရတာတွေရှိတယ်။ဒါနဲ့ပတ်သက်လို့ဖြစ်ပျက်ကလေးတစ်ခုကျွန်တော်ပြောပြ။တခါတော့အီတလီနိုင်ငံမှာကုလသမဂ္ဂအနေပြီးတော့သင်တန်းကျောင်းတစ်ခုဖွင့်တာအဲ့ဒီသင်္ဍန်ကျောင်းမှာကုသသမဂ္ဂတန်တမန်နေရတဲ့ဟာအဲ့ဒီတန်တမန်နေဟာတပတ်နာမည်ကြီးတက္ကသိုလ်ကမာစာပွဲရတဲ့ပုဂ္ဂိုလ်တွေတကယ်ပညာတတ်တွေကြီးပဲအဲ့တော့တည့်ရကြတော့အကြောင်းကြီးကမေးတယ်ငါမင်းတို့မေကွန်းသုံးခုမေးမယ်တဲ့ရှင်းနိုင်မလားတဲ့ရှင်းနိုင်မှာပါတဲ့ဘေးကြည့်ပါတဲ့နံပါတ်၁တဲ့ရေခဲတစ်တာတဲ့ဟိုးတဲ့ရှင်နဲ့တစ်ကလေးကိုဘယ်လိုထည့်မလဲ
อภิโยตะคู่มาไม่แจ้งนำมันนี่ไม่บ่ตองได้มาเด้ดีฉินได้อ่ะบะยินเว้เด้ฉินได้อ่ะอสีเว้ก่อนบะรู้มาอสีเว้มาแต่เว้มะนี่ได้งูเด้อะร่ออสีเว้ขอยินเตะอ่ะเด้เด้ถ้าเป็นน่ะตะคาลอเด้ฉินได้ขอได้อสีเว้โหเด้ตะเลิดตันชูอ่ะไม่แจ้งงูเด้บะรู้ดิเด้บาผิดลงเด้ นะครับไอ้โตเนี่ยมามีตะคู่ရှိတယ်တဲ့အဲ့ဒီမီးတစ်ခုတည်းမှာမီးเจ้าငါးကောင်တောင်းကျန်းနေတယ်ဘသူမှအဲ့ဒီမကူးရဲဘူးတဲ့ဒါပဲနဲ့တဲ့လူတွေတချို့ဟာမကူးမဖြစ်ကူးရတဲ့အနေထားမျိုးရှိတယ်တဲ့ဒါဖြင့်အဲ့ဒီမီးเจ้าရံတော့ဘယ်အချိန်မှကူးမလဲတဲ့အဲ့ဒီမေကုံးသုံးခုကိုเจ้าကြီးကမေးတော့ကုလသမဂ္ဂတန်တပန်တွေကဟုတ်ဒီပါတီမဖြစ်နိုင်ဘူးတယောက်တမျိုးဖြစ်တယ်အဖြစ်ကိုမ
mujo jang le jang kau lah. Ani mujo jang mah guna megon tunggu le melo. Kalian tu pihon ngapih mana tu pihon ngapih mana tu le nyuri tahu. Ha, aku le. Ngaruh macam ni le megon kalian ya. Aku undi ni bala bo. Enak le. Ye. Kuba jang mah kalian pihon sama usul. Kau ni dia kau tapi. Padahal megon. Ye gaya ti dah ye ku. Sinar tiga lalu belusai mana itu? Aikhliya, cacing je. Airi darawan kau mule, ye gede jareu. Kekah pun mikir bahaya kamyal. Kupu kuriya mangsa piena, ye gede jareu. Sibet domu niene lah. Airi sibet domu itu, seksual ni lekah jauh. Sinar tiga kalau kau cakup ni apa? Khliya mangsa mesti bu. Kalilah, ni kat dia dah lewat. Nak kahwin dia, macam tu le, dua orang sih dia. Elo dua sih dia kahjono, pasal macam tu le, nak kahwin ke apa macam? Kamiya, nama ni Mego, Mengli dia apa? Cuma sih macam, kep sih kan? Jadi apa Mego ha? Cintai kau ya siwu, tapi macam dia dah lewat. Sena dia kalau macam dia dah, pasal lo rom tu, nak kahwin ke macam lumis sih tu apa? Kalau dia jual atau dua dia awak je nak duit lah. Nampak dia aje, nego. Kalau dia awak duit macam tu, tak duit tu. Eri mizang ada, sini korang siwe tua je tak siapa cakap ni. Eri tak kah dia macam noru dia, duit dia tu punya mindset pin. Sega duit ya, jangan lupa seksual kita ni pin ni loh je. Eri seksual ni ada yang jangan lupa. Sungguh mida deh, ada yang dua mida, ada dua mida kama, jangan lo loji ne, wah macam tu. Ini apa jangan dua ni tu, senang dia ni tu, yopja. Kalau ni ke doa, cuti dia jangan ngan ngan mah, live doa, leh ada ni mah mija le, leh mija loji, leh sama tu biu tengya. Tak kalau cuti, dia apa, jangan lo tahu riba mah, ay, leh ada tu mah. Lepas nanti awak siapa tu? Lepas itu yang ram. Cuma, aduh ni apa no? Nyalah ni. Aduh, lepas itu macam siapa? Aduh, dua lepas apa ini? Lepas ini macam siapa? Ye ko, pelik pun. Aduh, pelik. Pelik ko dah le, jual luji ni ko dah le. Lepas ini no. Lepas mana yang jauh dia kaji lah? Lepas mana tu mian? Cuaca ni pi. Aduh, macam tu segun apa? Segun apa dia kaji lah? Ari kau malu le luji ni. Aro dua di dalam jauh le mayau. Solo cuti ane le nian senai, lu senai le tu. Di tapau ni ne kamar. Jono ade gua jono mizan zulu jono chicken dua mi de. Tergelar macam apa? Aro chicken dua mi de tu lu ule jono kuih de kuih jenai. Ba kuih de, yo ba de. Jenama tu leh, aku timu la lah. Timu leh jenama aku yang ada si nebi leh. Saja dia jenama timu nebi leh. Kamu leh jenama timu leh. Aku ini bimai leh. Ah, di mana jenama? Eh, kulit deh dia mana jenama? Apsiu long ya, melong ya, long long cerah leh. Di kalim aja, eri aja, long dah long naik bah leh. Eh, long naik yo, apsiu long naik bi leh solusi. Tuah kangkang mau bi leh.
ကျွန်တော်ကျွေးရှော်လိုက်မယ်တဲ့လဲလဲမသိမှာပါဘူးသူတို့သားဖတ်နေအောင်ကောင်းမွန်စွာလုတ်ကင်စားရင်းနဲ့နေကြပါစေတကယ်လို့တဲ့အမဲလုံးကိုနိုင်မယ်ဆိုရင်တော့တဲ့သူတို့သားဖတ်ရကံကြမှာပဲတဲ့ဒီမိန်းကလေးကကျွန်တော်အလုပ်ကြီးလုပ်ပြုပြီးတော့ကျွန်တော်ဇနီးမယားဖြစ်ကျွန်တော်နဲ့လိုက်ရမယ်တဲ့အဖေကတော့ကျွန်တော်လဲကိုထားခဲ့ပါမယ်သဘောတူလားတဲ့ ถ้าอยากกว่าลูกจ้ะดาไม่ได้ล่ะเว้ยทีใดหนอมาเต็มหมดเลยกิสะขุนยิไปเลยสรว่ากั่นก้าวไหนไม่ได้เว้ยดีขุนยิโอ้ซ้ําตัดจี้ดิอภิยาแล้วไม่รู้ซึ้งซ้าซอถ้าเหลลีป่าแล้วงัดมาลุกไก่ซ้าเสียไม่ใช่เว้ยแต่ต้าป่าเนี่ยไถ่งัดแม่อยู่ๆก็ยิโลกั่นซ้ําไล่ตาต่อได้ล่ะก็ตะมี้อ่ะแหละถ้าดีใดเหลติ้งไล่เนาะอภิได้สึกซึ้งเปอร์เซ็นต์อภิโดแลเนี่ยเสีย ลุกเสียกันเสียไม่ใช่ทุกข์ย่อมมาอยู่ๆก็งาไม่โดดสะกั่นซุโลฉิตีเมียผิดตัวแกงาไปเหลลี้หยาลี้เนี่ยเนาะหนีลุหยาดีตาเว้ยงาเว้ยนิ่นน่ะมางานิ่นน่ะแหละนิ่นน่ะบ่สิกั่นก้องเนาะโดต้าบ่เนี่ยเว้ยกั่นมั้ยงาไหนมั้ยตัวก็แล้วตบอดูก้องมีไอ้ลุตบอดูเลยโซโลชิ่นเนาะเจนเราก่นซั้นจีอ่ะอ๋อต่อมาเนี่ยใส่ไม่ก้องพี่พี่แล้วกระเหม่ากูถั่วตัวอ่ะแล้วฉิตีอ่ะ လူတွေမသိအောင်သူ့ကိုယ်နဲ့ကွယ်ပြီးတော့အိတ်ထဲမှာသူကအလုံးနှလုံးချက်။ဒါကံဆိုးကျင်တော့ကောင်းပါလေးကဗရင်းမှာချစ်ထားတဲ့မှန်းနေတော့ချစ်တီးရဲ့အလုံးထဲတော့သွားမြင်နေ။မြင်နေတော့ချစ်တီးကအိတ်ထဲကိုထည့်လိုက်တာ။အမဲလုံးတစ်လုံးထည့်လိုက်တာအဖြူလုံးမပေါ။အဲ့တော့ကောင်ပါလေးကသိပါ။ဟာသိပါတော့ပြဿနာပဲချစ်တီးငါတို့ကလိန်ကကြစ်လို့တာကလိန်ကြ။အဲ့တော့ ဘယ်လိုနဲ့နေပြီးအမဲလုံးနဲ့နိုင်မှာဆိုတဲ့ခါကျတော့ရွေးချယ်ရမရှိတော့သွားပြီအဲ့တော့ငါဒီအမဲလုံးကနေဘယ်လိုလုပ်ပြီးတော့ငါဒီလုံးရအောင်လုပ်ရမလဲဆိုသူစဉ်းစားချက်ချင်းသူအဖြေမရအဲ့တော့အဲ့ငါနဲ့လေကောင်မလေးဒါလည်းဟာဒီမလေးနိုင်တော့လေသမီးဘာလို့လဲနိုင်နိုင်ပါတော့လားဆိုဘာအိမ်ပြီးတော့ကြိုက်တော့နေကြသူစဉ်းစားနေပြီးတော့ ဖြတ်ကနေသူ့အကြံညာရလဲအဲ့ဒါသူပြန်လာပြီးတော့ချစ်သေးရကံကမ်းမဲ့တော့သူကနှိုက်လိုက်နှိုက်လိုက်ပြီးတော့အဲ့ဒီအမဲလုံးကိုဘာလုပ်တယ်ဖြစ်အဲ့ဒီနှိုက်လိုက်တဲ့ခါဒီအလုံးကိုနှိုက်လိုက်နှိုက်ပြီးတော့သူလက်ထက်ကင်ကအဲ့ဒီမှာသူကလက်ထက်ကင်ကပြီးတော့ဖွင့်လိုက်တော့သူခံရတော့မှာအဲ့တော့သူကစဉ်းစားပြီးသားဖြစ်တဲ့အတွက် ကျမလက်ထရအလုံးလေးဟာတဲ့ကျမတို့ရဲ့သားဖခင်ရဲ့ကံကြမ္မာကိုပြတ်ထမ်းတော့မှာသူကအရန်ကြီးကြည့်တယ်တဲ့ကျွန်တော်တို့သားကျမတို့သားဖခင်ရဲ့ကံစိုးကံကောင်းဒီအလုံးလေးပေါ်မှာမူကြည့်တယ်အဲ့တော့သူ့ကြောင့်ကျမတို့သားဖခင်ရဲ့ဘဝပြတ်သွားနိုင်တယ်အဲ့တော့ဒီအလုံးလေးကိုကျမမကြည့်ရဘူးဆိုပြီးတော့လွတ်ပြစ်လိုက်တာဗရင်ဘောက်ကလွတ်ပြစ်တာရေကန်နဲ့ပလုံးဆိုကြတယ်ဟာဘယ်လိုလွတ်လိ
Saya mah bukan ni. Negosi di biar ada ni. Melu nalu mah, talu apa, talu apa melu biar ada ni. Aku cuma slow bela je, talu mah. Cuma lembat diura, balu mah di bawah cuma slow bela dah. Tapi melu nalu ni si dia tu. Jangan talu cila, jangan talu si polu ya bah. Eh, dah mah jangan ni talu mah, apa susu ini orang. Cuma slow bela talu mah, melu. Jadi cuma kansura bahagian, cuma kansi maya naga lah yang bahagian. Tapi kalau ini dah macam jangan lama, melung soye nol. Cuma tu kita absurdi. Jadi cuma kangkong lah bahagian. Cik dia orang dah macam luji esema, cuma lu apa lebihan ya biro, biar cinta ni yang bahagian. Macam lu sih, cik dia ini dia alung lu, cinta bah. Kalau cik dia ini dia alung ha. คนจีได้ก็แม่ลุงพี่ก็เข้ามาเลยอ่ะการกองบ่เราบอกมาเจนรู้ว่าจะขาดยามาการนั้นแม่ลุงแข่งดีหรอแม่ลุงนั่งลงไปเลยแต่ไม่จงใจเด้แม่ลุงนั่งเนี่ยกูข้ามาจีเบ้ไอ้ลูกแม่ลุงนั่งเนี่ยกูข้ามาสุดาตีเลยขามิวมาเขาเอี่ยท่าพี่หรอคนนั้นไม่เคยลุกขึ้นมิวเจนรู้ช่างทั่วตัวพี่หรอลุงแข่งบุยจีเด้
เออถ้าซาปาจีนเอายาไล่แกอตุยนี่เว้ยเออดีอตุยนี่ป่ะเออดีอตุยนี่เดิมมาแล้วเออตะคาลงอ่ะอยู่เตี่ยวสิตัวอุดุยอมอุดุยอมตะคาแล้วอุดุจะโบจะอุดุจะแท้ไปแล้วเตะแล้วล่ะไอ้ขาเสียตัวยอมอ่ะไอ้เนี่ยเสียหวยเนี่ยแล้วปูโหลล้ํามาจ้ะเราหนองมีนี่เป็นสิไอ้หนองมีนี่เป็นยောက်တော့ ตุ้ช้าล่ะ4ล่ะ4เนี่ยคาจ้ะแล้วตะคาแล้วตัวเวรพี่รอถ่ายหน้าไล่นะแล้วตุ้ซ้องล่ะแล้วอุทุเลยเยบบอมมาเต็มไม่พี่รอไอ้เกี่ยวก็ไอ้ห่าแล้วหนูแล้วหนูอ๋อตุ้แล้วจี้ไล่ก่อตัวอุทุเลยตะลงมาไม่ชื่อหรอกอ้าไม่หยอดตัวแล้วก่อจี้แล้วจี้อ๋ออุทุเลยอ่ะหนองเมนบัวหยอดเนี่ยเตี่ยวตะลงซ้องน่ะแกหนองเมนบัวหยอดดิซ้องได้แล้วอุทุกู ဘယ်လိုပြန်ယူမလဲမပြောသေးတော့သာမကျိုးနဲ့နော်အုတ်ထုတ်ဘုရားပို့ကုန်မှာအဲ့တော့အဲ့ဒီကစာဖတ်တယ်သူကအသိညာဘုသူတာလေးတည်းရှိတယ်အဲ့တော့သူဘာလို့လဲဆိုတော့ညောင်တယ်မြင်လာတဲ့နေရာသူကထွက်လိုက်ညောင်တယ်အသူကိုးတတ်တဲ့သတ္တဝါဆိုသူကစောက်ထဲမှာဖတ်ဘူးတယ်ဖတ်ဘူးတော့သူကညောင်တယ်အုတ်ထုတ်ဆောင်ပြညောင်တယ်လည်းအုတ်ထုတ်ဆောင်ပြီးတော့ညောင်တယ်ကိုသူကအုတ်ထုတ်ချုပ်တယ်ညောင်တ
比如说啊欧洲那些看到没 AU 就做上澳门的路边来。你要这些都啊都有了公路路边来。哎了吗欧洲这些公告比较今天才被错了。咱俩没必要。那我们在家了第一波也没啊。欧洲这边去比较欧洲讲。哎路外都啊不路外都啊欧洲这边了。平常没人要的你不知道咋问他。为难了这个婆罗外族啊欧洲的人嘛顶每个人一表吧。奴隶记得看见了欧洲的都弄我们去。要的少呢。啊对啊一个这个婆罗表达比比他真的难谋。几路片几路路路表达了说一直这个谁来没补。但是你要的你哪里你要做出来。欧洲出的你要的来来出的。不知道欧洲的也看。你要的来欧洲的来也看。哎，都要上样，不知道啥，都我都录不来。哎，你来了家伙，鸟的呀，这个我们录不着。改他家，我就是，他跑回来了，妈的我，哪里搞么的？哎，都都俺们讲几年了嘛？鸟的讲啊，鸟们没别生了，都我立刻来就别了。别个不着，俺们干掉啊！讲理讲理的。没嘛以为啊不是的没不能的哪都嘛的啊不是的没没的。这个地方嘛真的是啊记录啊对立的那么。对立的真的是啊不过我偏心啊偏心的干嘛真的是对他不如了不。哎对的什么这个地方嘛真的是啊偏度也了是的。他卡里家了他不叫度也了是的。他卡里家了他不叫度也了度也了没有是的。哎呦度也了呢真的是啊。都不好不。没提开啊昂平昂叛逆家。啊度也没把这卡嘛啊度也把这路也度也卡家都卡家。哎呦咱也不给路。喏他卡里家真的是啊够长了嘛对不对度面长了度也。昂平昂度也了喏。昂平昂度也了的苦真的那么哪里比较漂亮。这卡龙啊喏这个他妈的要死的。哎这个他妈不明家不大吧这么说不然他妈的妈的病病病。哎这个他妈啊你拿过来比较这边扣的。扣着的卡来把身上架过来。架来卡架着。你上次有啥了他妈阿里关的下他了说你上次没有站的。你说那边这种话他妈阿里瓦呢他在楼下会杀到他们因为我的啥子感觉现在你说那边啊这种没有姑娘吧就炸了他就有大票没得对这啥子啊他们在他就你说那边没人过了像旁边打的比较阿里路为你说那边这种的嘛这边可以呢不行啊你在家的这种地不塞没信啊在模样的路不没信还能我真的
那比对了没？见到姑娘吧，我做不了表。哎，好的，没啊，在这路有啥子？在木板娘比的多，没啊，在啥子好？我来看，拿姑娘们。哎，那年多啊，咱们不听那路没的，学不听毛乌，咱们不听那，我也不听毛乌，咱们不听那比了，咱不听，好的。哎，没有啥的，东屋的路有，啊嘛，东屋的路有走，回来再看哟。都啊，学不成呀，自己我学容易，我容易来自己来应变了。没嘛，对了，我那啥，我路皮咋来包装嘛？不成都没呢，他的嘛学了会呢，哎，学不成，学不成，哎，不路皮咋来？他的路对路呗，他先挨到嘞，哦，面上那边我先不路站起来的，面上那边白他妈标了，不路标了的，先不路标路了，啊，学这干的，哪里哟？给，那没有先别了，毛病。美国人来看，是不是？你看嘞，眉毛好多，好多了眉毛飘呢。你看嘞，飘嘞就是刚毛比多呢。我这个血容易积不了。你看嘞，汗腺外漏啊不啦，骨腺外漏啊不啦，所有外漏啊不啦，都飘呢。哎，那你看嘞，肉里面要飘飘血，他心里舒服了，胆滴滴嘿，胆滴滴嘿，是不？我来多少？你干到了要干嘛？飘飘正家伙。哎，没嘛，你熬饺子，他爱往牛肉上呗，他都夸呗我。这种没嘛，你才加多哩，你上哪边给吧？这种你没嘛，我有没加帮的啦？你没嘛，这种没嘛，我往没有，这种啊，喉咙也吃开了吧我，啊，过来吃吧的我，你没嘛有呗？这种有，我那表头下个班帮我预约吧的，你嘛脑子啥子干叫？啊，些米老在没过年吧，路边好多，这啥路边哦？啊，米老在没包了的，这个没好的啦，好的。比如说那过年嘛，不花的。给他妹妹啦，啦说说，米的毛比较帅点嘞，毛一股皮。哎，来对哦，这个什么？这姐妹，好吧嘞，好吧嘞，好吧嘞，他没花。学内容啊，没有优待的；学内容啊，没有优待的。没嘛呢，把这楼啊没有到，没来看嘛。到位，没拿包给你们楼到，到位。哈，没包没到那没。真的，我嘞，恁那里老新家管呗吧？真的，我嘞，你上那没我，那么小水行了吧？到位，不行嘞。没拿佣金不去了，没包没到那没，滴滴卡嘞。给他做的没两票，那没我家那么长呢。第六个面上那面嘞，面上那面啊嘞，就那个别嘞，我不别了，某一个骗你了，就那话，没好骨头表没嘞，面上那面看我没嘞，看我这看见了嘞，他过来的路啊嘞，在某面骗你，他嘞就那没好表来没嘞，哎了嘛，面上那面啊嘞，脑中掉，别来着，就那没嘛，我没一骗的嘛。真的话，后把的路标来人，你上哪面啊？真的我有大的手臂头，总要说龙回来，真的龙不就来路吧？哎呦，你上哪面来？身边哦，真的来身边哦，这卡来真的标来身边吧？谁不说话呢？咱真的路不嘛啊对呀，这个是嘛不变老对呀，然后印章的嘛。南关家广的呀，底下我的卡嘞，表面对呢，便宜的就寄来这个。啊，对呀，这卡里家底路没有，刚苗对呀吧啦，是的，底路真能压吧。这卡上的路呗，不挨正南关搞，正路正南关那嘛，不挨正南关发出山路。不挨正南关，比如来讲南关某人要到外面消费了，他的眼睛里呢，树上他了，某人外面走路没有敏感嘛，哎，路难他拦不着的，他那么敏感。要比的，当然，那我通常的，第六个小比格里也比多安尼个，啊，罗多安尼嘞，看见了哦，没来要过，要来摘梅，我们知道，啥也不知道，啊，罗不爱这个了，不爱这个，要来摘梅的看嘞，好着嘞，哎，那年，那我啊，鸡蛋嘛比么多，后面那路比么多，都还不如多来多。这来咱姑娘上小学，对你有多大呢？这来咱姑娘上小学，对你我给她一个名，在那某人中啊，去到哪里了？
အမေရလည်းနေမကောင်းဘူးကျွန်တော်အစာမရှာနိုင်ဘူးအဲ့တော့ကျွန်တော်ကစုတာစောင့်တာမရှိဘူးလေအဲ့တော့မိုးရွှဲကြတော့ကျွန်တော်စားစရာမရှိဘူးပေါ့စားစရာမရှိတော့ကျွန်တော်ကတက်စစ်တန်ချင်းချင်းအကူညီရလို့ရညာဆိုပေါ်ဝဲစိတ်ကိုကျွန်တော်ကသွားပြီးတော့တောင်းတယ်အစာတောင်းတယ်မေတ္တာရခံတယ်ပေါ်ဝဲစိတ်ဆိုတဲ့ကောင်တက်စစ်တန်လေးလုံးဝမရှိဘူးကျွန်တော်ကမောင်းတို့ကျွန်တော်ကကောင်းကောင်းမပြောဘဲနဲ့မောင်းလို့အဲ့တော့ဒီကောင်တက်စစ်တန်လေးမရှိဘူးအခုကျွန်တော်စားရမယ်တော့မဖြစ်နေဘူးဩဃရာကြီးတို့ကျွန်တော်ကူညီပေးကြပါဦးဆိုတာအတနာခံပြီးတော့ပြည်သူချက်ချောက်ပြောဟာဟုတ်တယ်ဒီကောင်အဲ့တော့တခါတော့မီဒီယာစီးပွားတွေခေါ်တခါတော့သတင်းစာသမားတွေခေါ်ပြီးတော့တခါတော့အဲ့ကောင်ပြောကန်းသတင်းစာတွေလည်းရေးဂျာနယ်တွေလည်းရေးရေးလိုက်တခါကျတော့နှံကောင်ကဟီးလို့ပြစ်သွားအာနှံကောင်ကအင်မတန်သနာဖို့ကောင်းတယ်သူခမမိုးရင်းတော့အစာမရှာလဲရဘူးဒါကြောင့်ခုစားမယ်တော့တဲ့ဖြစ်နေပြီဒါကြောင့်တန်ကောင်ထူထောင်ရေးဖောင်ဒေးရှင်းတည်ရမယ်ဝိုင်းပြီးတော့အလှကံထဲကြပါဆိုဒေါ်လာတွေဝိုင်းခဲ့တခါတော့ဒါနှံကောင်ကတန်းကျော်တရင်ဖြစ်သွားဖောင်ဒေးရှင်းမှာဟိုကောင်ဘွားစိတ်လုံးဝတလိဒံစိတ်မရှိတဲ့ကောင်တလိဒံရင်းရိုင်းပင်းကူညီစိတ်လည်းမရှိဘူးဒါကြောင့်ဒီကောင်တို့စုံမှမဆိုတော့ခဲနဲ့ဝိုင်းပေါက်တော့ဘွားစိတ်ခင်ဗျာမိုးရေထဲမှာလမ်းပေါ်ထွက်နေရအဲ့လိုအခြေအနေဖြစ်တဲ့အခါကျတော့ဝတ်ဒီလောကပြန်သွားအဲ့လိုလဲပြန်သွားဘလူကကြားသွားလို့ဆိုနိုင်ငံခြားတဲ့ဘောသိကကြားသွားဝတ်ဒီကမှာနိုင်ငံခြားပြန်လာလဲချောကလက်တို့အိတ်တို့ကပါလာဆိုနိုင်ငံခြားပြန်ဘောသိနိုင်ငံခြားပြန်ဘောသိကြားတော့ဟာဒီကောင်ဒီကောင်လေးမီဒီယာနဲ့တိုက်သွားမီဒီယာကိုမီဒီယာနဲ့ပြန်တိုက်ရသတင်းစာရှင်းလင်းပွဲပြန်ခေါ်ဂျန်နယ်ပွဲလေးတွေပြန်ခေါ်ခေါ်ပြီးတော့ကဲလူချင်းမင်းတို့သိတဲ့အတိုင်းပဲကျွန်တော်တို့ပေါ်ဝဲသိဆိုတာတဘွားလုံးတစ်ခါတည်းအပတ်တကုတ်ကြိုးစားပြီးတော့သူ့မှာအားကြီးနားကြီးမရှိဘဲနဲ့အသက်ရှင်ရတဲ့သရဝါမျိုးဟောက်မှာကြည့်ဒါပေါ်ဝဲသိတွေနေအိမ်ဒါပေါ်ဝဲသိတွေအလုံးလုံးသားဒီမှာပေါ်ဝဲသိတွေနှံ့တော့ဘောတက်တက်လာအောင်ဘာအလုံးမှမလုပ်ဘဲနဲ့လက်ကြောတင်းတင်းမလုပ်ဘဲနဲ့ရှောက်ပြီးတော့သူတို့ကလိုက်စားနေကောင်အဲ့ကောင်တွေလက်ကြောမတင်းတဲ့ကောင်အဲ့တော့လက်ကြောမတင်းတဲ့ကောင်တွေကဒီလိုမျိုးဖြစ်ပြီးတော့တကယ်အလုံးလုံးတဲ့ပေါ်ဝဲသိကြတော့ငတ်တယ်ဆိုတာတရားပါလားခင်ဗျာအာဟုတ်တယ်မတရားဘူးဒါမှားတယ်ဒါတော့ပွဲစိတ်ကိုပြန်ကောင်းမှန်တယ်နှံကောင်ကျူတော်မေးသိင်းကြီးဖြတ်လိုက်ပွဲစိတ်ကိုတော့အိမ်ပြန်ဆောက်ပြီးတော့ကောင်းမှန်ပြီးတော့ရော်ကြီးပေးရမယ်ဆိုဆုံးဖြတ်လိုက်ပြန်ပြီးတော့ပွဲစိတ်ကအိမ်လေးရာကြီးပြန်ရတယ်ဒါနှံကောင်နဲ့ပွဲစိတ်ရဲ့သင်္ကန်းစာလေးတစ်ခုကနေပြီးတော့စင့်ပွားပေးလိုက်တဲ့အတွေ့ရဒါဟုတ်တောင်းပြောင်းအတွေ့ပေါ့နော်တခါကျတကောကျော်တွေ့ရရှိအဲ့တော့တခွကျော်တွေးတာလေးတစ်ခုပဲကျွန်တော်ပြောပါတော့နော်ကျွန်တော်အခုပြောတာလဲတဏှာခွေးနီးပါးဖြစ်သွားအဲ့တော့တခါတော့ဟာတဲ့မိုက်ကယ်နဲ့ဂျော်နီဆိုတဲ့တငယ်ချင်းနှစ်ယောက်ရှိနော်ကျွန်တော်အခုဒါတခွကျော်ပြောလိုက်မှာတခွချန်သားမှာအဲ့တခွကိုတွေးလို့ရပါရင်တော့နော်စိတ်ထဲမှာတစ်မျိုးခံစားမှာမိုက်ကယ်ကနေဂျော်နီကိုပြောတယ်ဂျော်နီတဲ့ငါတို့တွေတဲ့စားပေါက်တစ်ခုတွေ့ပြီတဲ့ဖြစ်တော့ဗာစားပေါက်လဲမဟုတ်ဘူးကွာငါကစားပြီးပြီကွာဖြစ်အောင်ပြောသားမအောင်လဲဗာစားမှာမင်းနဲ့လူကြီးတို့တွေ့နေလှည့်ဝဲချက်ကိုကြည့်ပြီးလို့ပြောလိုက်တယ်အမင်းစားအောင်ဟာဟုတ်လားဟာပြေကြတယ်မင်းမြုံစမ်းကြည့်အဲ့ဒါနဲ့တခါလဲဂျော်နီကအိမ်ပြန်လာအိမ်ပြန်လာတော့မိုက်ကယ်စကားကိုသူကကြားလာအဲ့တော့သူစမ်းသတ်ချင်းအဲ့ဒါနဲ့တခါလဲအိမ်ထဲရောက်တော့အမေကိုလဲပြောအမေကမိဖို့ကြောင်လာလို့လို့အမေမေတဲ့ဟာဗာလဲပေါ့အမေလေးဝဲချက်ကိုကျွန်တော်သိပြီတဲ့ဟာမဲလန့်သွားတူတူမင်းပြေမသိသေးနဲ့ရော့ရော့ရော့မုံဘူးနဲ့ဆက်ယူသွားဟာအမေကျွန်တော်5ဒေါ်လာတောင်းတော့အမေကလက်တဝူးနေတယ်10ဒေါ်လာဆိုလို့ရှိရင်တခါပြေတော့ပြေတော့နဲ့အခုတော့ဒေါ်လာ10ကိုမပြောမစုံနဲ့ချက်ချင်းပေးလိုက်ပါလားပေါ့တဲဟန်ကြပါလားဒီလေးဝဲချက်ကိုသိပြီဆိုတဲ့စကလုံးကတဲစားပါပါလားအံကြောင်သူကြောက်ကြောက်မြောက်ကြတယ်သူ့ကိုယ်သူယုံကြည်မှုအပြည့်လည်းရှိပါတယ်အဲ့ဒါနဲ့သူကအဖေပြန်လာဆောက်အဖေကညာ၈နိုင်လောက်မှပြန်လာသူမဆောက်နိုင်ဘူးအိမ်ထဲမဆောက်နိုင်တော့အိမ်ဝင်ထွက်ဆောက်ဟိုကအိမ်ဝလည်းရောက်တော့တခါလေတန့်ပြောတာအဖေမေးအဖေရဲ့လေဝတ်ချက်ကိုကျွန်တော်သိပြီရဲ့ဟာမင်းမေမသိသေးနဲ့မင်းကောလေမော်တော်ဆိုင်ကယ်ပူဇော်ထားတယ်နှစ်ဘက်ငါဘွယ်ပြေးမယ်ဟာအဖေကမော်တော်ဆိုင်ကယ်ပူဇော်တာတနေ့လောက်ရှိပြီ
ไอ้มอเตอร์ไซค์ก็เมงงาไว้ไปไล่เมงอ่ะมอเตอร์ไซค์ตัวเนี้ยชอบเลยมั้ยตะเนี่ยจริงๆเนี่ยชอบปุ๊บเมงตั้วมั้ยจ้องปี้มั้ยต่อจาสังเกตได้มุขึ้นปุ๊บเสียงยอมมั้ยพี่รอเย้ตะกั้นนี่งาไล่ผีชินเอามั้ยมันไม่เป็นรู้ပြောท่าได้อภัยอ่ะအခုဒီလေးဝက်ချက်ကိုတိပြီလို့ပြောတာလေးနဲ့ချက်ချင်းဝယ်ပေးမယ်ပြောဟာတယ်ဟန်ကြပါလားလူဝက်ချက်ကိုတိပြီဆိုတယ်ဟုတ်ပါလားဟာသူမြောက်ကြမြောက်ကြနဲ့ရောနောက်နေ့သူဘလူစမ်းမလဲစဉ်းစားနောက်နေ့မနဲ့မိုးလင်းတော့တခါလေသူတို့အိမ်ဝင်နေထွက်နေတဲ့ကို့သွင်းရလားစာပုသမားရလားဒီစာပုသမားရရင်းနေပြီလားအိမ်ဝင်နေထွက်နေတဲ့စာပုသမားကြီးဆိုတော့သူကစာပုသမားကြီးလက်လာတော့တခါလေသူကအိမ်ဝင်လာရောက်ကိုဆန်းပြော။အိုစမန်ကြီးပိုစမန်ကြီးတဲ့။အိုစမန်ကြီးရဲ့လူဝဲချက်ကိုကျွန်တော်သိပြီ။ဟာ။အိုစမန်ကြီးကလန့်သွားတယ်၊ညနာလေးကလည်းငယ်သွား။ပြီးတော့မှတခါလဲခလေးရှိကိုဒူးတော့ထိုင်ပြီးတော့ခလေးပေါ်ကုန်းလေးကိုကန်။ခလေးရဲ့မင်းဟာတဲ့။ဦးရဲ့လူဝဲချက်ကိုသိပြီဆိုတော့ကွာ။မထူးတော့ပါဘူးကွာ။ဦးကိုဖေဖေလိုပဲခေါ်လိုက်ပါကွာ။အဲ့တော့တခါတကွက်ပေါ့နော်ဒီတကွက်လေးကိုခြံပြီးတော့ဘွားပြော့ထားလိုက်တာဒါကိုတွေးရအဲ့တော့ခါနာမှာကျွန်တော်တို့ကတကွက်ကြော်တွေးရတယ်တခါကျနှစ်ကွက်ကြော်တွေးရတယ်နော်ကိုအတွေးတွေကတွင်းနေသလောက်ပေါ့အကျိုးရှိတယ်အဲ့တော့တခါတရံမှာပေါ့နော်ကျွန်တော်တို့ကပြောလိုက်တာလေးကိုတွေးပြီးစဉ်းစားရတာရှိတယ်လောလောလေးဥပမာပေါ့နော်ဟိုတခါတော့စက်ကြဝလာလို့သွားမဲ့အာဃာတရင်မှာလေမူးလို့တော့လျှောက်လာပေါ့အဲ့တော့လေမူးတွေလျှောက်လာခေါ်တဲ့အခါကျတော့လေမူးတွေကလာလျှောက်ကြသူကစက်ကြဝလာကိုသွားမှဖြစ်တဲ့တွေ့တဲ့ပြန်လန်းရှိဖို့နည်းတယ်တဲ့သိဖို့များတယ်တဲ့ပြန်လန်းရှိခြင်းလည်းရှိမယ်တဲ့အဲ့တော့စိတ်တော့တောင်းပါတဲ့လာတော့အဲ့တော့တယောက်ကတောင်းလာသူ့ကိုဒေါ်လာ1000ဒေါ်လာ1000ပေးမှသူဒီလိုလုပ်မယ်โอเคအဲ့ဒါနဲ့နောက်တယောက်ကိုပြောတဲ့အခါနောက်တယောက်က "तू ကနှစ်တန်းရမှလုပ်မယ်"လို့ပြောတယ်။အဲ့နောက်တယောက်ကတော့"သုံးတန်းရရင်လုပ်မယ်"တဲ့။အဲ့ဒီသုံးတန်းရရင်လုပ်မယ်ဆိုတဲ့လူက "तू ကအပျော်တန်းလေရင်မူးတကယ်ဟိုပိုက်လို့မဟုတ်ဘူးအပျော်တန်းလေရင်မူးပတ်စံချမ်းသာ"အဲ့တော့နာတာဖွဲ့ကလူကဒီလိုပေါ့ပြောခင်ဗျားကတစ်သေးပဲ"သွားရင်ပြန်လာမရှိဘူးလေ"ခင်ဗျားဘယ်နဲ့ဒီ၃ငန်းဆိုတာခင်ဗျားတို့ကမိုးမိုးလောက်ရှိတာဒီ၃ငန်းနဲ့ခင်ဗျားတကယ်လုပ်မလို့လားရဲဘော်ကြီးရဲ့ခင်ဗျားလည်းအတွေးခေါင်လိုက်တာခင်ဗျားနဲ့ကျုံ့နဲ့ပြည်လည်ပြီးပြီလေညာတဲ့ဟာဘလို့လို့ဟမ်ခင်ဗျားကျုပ်ကို၃ငန်းပေးလေလာကပြီးရင်ခင်ဗျားသက်တမ်းယူကျွန်တော်သက်တမ်းယူပြီးတော့သက်တမ်းတန်လိန်မှုငှားထည့်လိုက်ပေါ့တဲ့ဒီဒီအတွေးကခုနပြောသလိုပေါ့နော်ဒီလိုတွေးရတာမျိုးတွေတခါတော့လည်းခုနပြောသလိုပေါ့သားလေးကပြောတာဖေတဲ့ဖေဖေအားတဲ့မှောင်ထဲမှာလက်မထိုးတတ်လားတဲ့ဟာငငယ်တဲ့ကဒီလက်မကိုထိုးလာတာမှောင်ထဲမှာလည်းထိုးနိုင်တာပေါ့တဲ့ဖေဖေမမြင်ရရင်လည်းထိုးလို့ရလားတဲ့ရတာပေါ့တဲ့ဘာလဲတဲ့ငါဘာထိုးပေးရမှာမျိုးလဲတဲ့ဒီလိုဆိုရင်တဲ့ဖေဖေတဲ့လမ်းမလေးထိုးပေးသမ်းပါလေ။ဘာလဲလဲ။တားရဘုကတ်။တားရဘုကတ်ကိုပြောလိုက်တာလေ။ဒါနောက်မှာတွေးပြရပါ။သူဘာဖြစ်လို့မောင်ထဲမှာသူ့အဖေကိုထိုးခိုင်းတာ။သူအစ်စ်နေကြလို့ပေါ့။သူညံ့လို့သူစံမွေးကြလို့ဆိုတော့နောက်ထပ်တွေးရတဲ့အတွေးတွေ။ဒီတွေးတာလေးတွေကခုနပြောတဲ့အမှာအတွေးဝါသနာပါရင်တော့ဆက်လက်ပြီးတော့တွေးဖို့ပါ။နော်။အဲ့တော့ကျွန်တော်ပြောတာများသွားပြီဖြစ်တဲ့အတွက်ကျွန်တော်ပြန်ညီကုန်းချုပ်ပါမယ်။ဒီကုန်းမချုပ်ခင်လေးမှာကျွန်တော်ကြပြလေးတစ်ပုတ်နဲ့ပေါ့နော်ကျွန်တော်ခုပြောတာစာဖတ်ပါတွေးပါဆိုပြီးတော့ကျွန်တော်ပြောတယ်အဲ့တော့ကြပြလေးတစ်ပုတ်နဲ့ကျွန်တော်ညီကုန်းချုပ်ခြင်းပါလေအဲ့ဒီကြပြလေးကကျွန်တော်ကြပြတော့မဟုတ်ပါဘူးဝစီဘိတ်ဆရာတော်ရဲ့ကြပြလေးပါပဲအဲ့ဒီကြပြလေးကဘာလဲဆိုတော့ကိုယ်နဲ့အတူရှိနေစေမှာတဲ့ချစ်ခင်ပါသည်တဲ့ကိုနဲ့သူရှိစေမှာချစ်ခင်ပါသည်ကိုနဲ့သူရှိတာကိုမိသားစုလည်းဖြစ်နိုင်တယ်ကိုလူဘော့ကံပဲလည်းဖြစ်တယ်ကိုတပည့်တွေလည်းဖြစ်နိုင်တယ်ကိုမိတ်ဆွေတွေလည်းဖြစ်တယ်ကိုနဲ့သူရှိစေရှိခင်ပါတဲ့ကိုကိုချစ်ခင်ပါသည်တဲ့
快挂过来看嘛的，各个乱世的力也把谁的，再送过来看嘛，各个那苗家的是把谁的，这个两两东娘的呗，多一点的老娘员，过年都是你的嘛，各个吃开嘛的，吃开让你不咱们来哦，喏，大概咯。吃不出来那么乱，摸不出来那么乱，没不出来那么乱，拿起不出来那么乱。吃不出来也在吸不住嘞，摸不出来也拿起在吸不住嘞，乱不出来些，阿妈压的也吸不住嘞。哦，过年都新年的嘛，都吃开嘛的，快跨过来看嘛，各个乱世的里压把子，再送过来看嘛，各个那苗家的吸把子。哎，你个家人嘛，把嘞，准备皮袄、沙发吧、对吧？沙发被压嘞，对呢，都不阿古，都伢七千米、乱数米，那苗扎大嘞，路苗皮夹吧的，都苏某广州人，你讲说话吧嘞，阿龙记住点。